ဒီနေ့1392ခုနောင်တကူလာဇန်9ရက်နေ့ညရန်ကုန်တိုင်းမရန်ကုန်မြို့နယ်မတ်6ရပ်ကွက်ဇေယျာခီမာလန်းအောင်မြေကိမ္မာကျောင်းတိုက်ကြီးဗราဏနာယကဖြစ်တော်မူသောတိခါတော်66ဝါသက်တော်86နှစ်ဗဒ္ဒန္တကေတရမဟာဓိမြတ်ကြီး၏အန္တိမအဂိဇာပနပူဇာဦးဇင်းတို့အကျိုးတရားပွဲနေဖြင့်ဒီနေ့ညပိဋကပေါင်းသူတော်ကောင်းတို့ကိုတရားဟောခွင့်ရပါတယ်ပိဋကပေါင်းသူတော်ကောင်းတို့လည်းပဲမြတ်စွာဘုရားရဲ့တရားတော်တွေကိုနာယူကျင့်ကြံခွင့်ရကြတယ်ဒီတော့ပိဋကပေါင်းသူတော်ကောင်းတို့ကိုဒီနေ့ညဦးဇင်းတို့ဟောကြားမယ့်တရားဟာဘာလဲဆိုလို့ရှိရင်ဒီကံဒီကေသုံးမဟာဝါလို့ဦးဇင်းတို့ပြောတာပေါ့နော်မဟာဝါကဝိနည်းမဟာဝါတန်ယုတ်မဟာဝါသုံးမဟာဝါလို့မဟာဝါအဲ့လိုရှိတဲ့နကသူတရားဒေသနာဟာသုံးမဟာဝါပါဠိတော်မှာလာရှိပါမဟာသုတ္တနာသုတ်တံတချို့တရားဘ ഹു တုတ္တကြီးကြတဲ့ပုဂ္ဂိုလ်တွေကြားဘူးကြပါလိမ့်မယ်ဟုတ်လားမဟာသုတ္တနာသုတ်တံတဲ့မြတ်စွာဘုရားပြိဋိဘံသံဃာနီးမှာကုသီနာယုံမြို့လေးဟာအင်မတန်သေးပါတယ်ဒီမြို့မှာပြိဋိဘံမဆံပါနဲ့လို့ရှင်အနန္ဒမထေရမြတ်ကလျှောက်ထားတာကိုလည်းဒီပိသက်ကြားဘူးတယ်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကကုသီနာယုံမြို့လေးကိုမြို့သိမ်မြို့မွားဆိုပြီးတော့ထင်မသေးပါနဲ့တစ်ချိန်တုန်းကအင်မတန်ကြီးကျယ်တဲ့မဟာသုတတနာစัจ जा မင်းကြီးနေထိုင်ခဲ့တဲ့အင်မတန်ကြီးကျယ်ခမ်းနားတဲ့ဥဒ္ဒါဝတီဆိုတဲ့မင်းကြီးကြီးဖြစ်ခဲ့ဘူးတယ်ဆိုပြီးတော့ဦးဇင်းတို့မဟာသုတတနာသုတ်တံဆိုပြီးမြတ်စွာဘုရားပြိဋိဘံသံဃာနီးလေးမှာသင်္ခါရတရားတို့ရဲ့အနှစ်သာရမရှိပုံကိုသင်ရှားစွာပြလိုတဲ့အတွက်ကြောင့်သင်္ခါရတရားတွေရဲ့ကြီးကျယ်ခမ်းနားပုံကိုအလျင်ဥစွာပြပြီးမှဘလောက်ပဲကြီးကျယ်ခမ်းနားတဲ့သင်္ခါရတရားပင်ဖြစ်စေကံကိုအဆုံးမှာပျက်စီးသွားတာကြီးပဲဆိုတာမှန်ကန်တဲ့တံဝေကဉာဏ်ရရှိစေဖို့ဒီကနေ့ဒါရည်ရွယ်ပြီးတော့ဦးဇင်းတို့ပြောပါတံဝေကကထာလို့ပြောမယ်ဆိုရင်လည်းရတယ်နော်တခါကြီးမှန်ပြီတံဝေကတရားစကားဆိုတာကြမ်းဖန်ပြီးတော့ပြောနေရတာမျိုးမဟုတ်အမှန်ကိုသိရင်တံဝေကဆိုတာဖြစ်စမြဲပဲနော်တခါကြီးမှန်ပြီတံဝေကဆိုတဲ့ပါဠိစကားလေးကိုရိုးရိုးလေးဘယ်လိုများသဘောပေါက်ထားကြဟင်ဒီကမာကြီးများတံဝေကဆိုထိတ်လန့်ပြိတ္တိပါလေထိတ်လန့်ဉာဏ်နဲ့ရှင်တဲ့ထိတ်လန့်မှုသဟုတ္တပဉာဏ်ညာနာဖြင့်ဒီလိုဦးဇင်းတို့ကျမ်းဂန်တွေထဲမှာအဲ့ဒီတော့ဉာဏ်နဲ့ရှင်တဲ့ထိတ်လန့်မှုကြောက်လန့်တဲ့ကြောက်လန့်တိုက်တာထိတ်လန့်တဲ့ထိတ်လန့်တိုက်တာကိုထိတ်လန့်ခြင်းကိုတံဝေကလို့ခေါ်နော်ဒီကိစ္စမှန်တယ်ခုဒီကမှဦးဇင်းတို့တွေဘဝတန်တရားဒီဆင်းရဲတဲ့တန်တရားဝိတုခကလွတ်အောင်ယုံကြတယ်ဘုရားမှုရှိတဲ့သူတော်ကောင်းကြီးတွေကတဖွဖွမှာတော်မူခဲ့တာကိုလည်းဒီပိဋကရောဦးဇင်းတို့ရောသိဟုတ်လားသိပင်ဒီညာတော့လည်းတန်တရားဝုကလွတ်အောင်ဆိုပြီးတော့ယုံထွက်တဲ့နေရာမှာဘလောက်အားပါယုံတယ်လေလို့ကိုမေးကြည့်ရင်အားဘလောက်ပါတယ်မပါဘူးလေဟင်အဲ့ဒီလိုအားတွေမပါတာဘာကြောင့်လဲဆိုတံဝေကမရလို့ပိဋကဘာမရလို့လဲတံဝေကမရထိတ်လန့်တဲ့ထိတ်လန့်တိုက်တာကိုထိတ်လန့်ရခေါင်းမှန်းကိုမသိသေးတာဟုတ်လားဒီတော့တံဝေကဆိုတာအမှန်ကိုမြင်ရင်တံဝေကဆိုတာဖြစ်စမြဲပဲဒါတားမရရှိမရတံဝေကမဖြစ်ခြင်းသည်အမှန်ကိုမမြင်ခြင်းကြောင့်ပိဋကပြောကြည့်စမ်းတံဝေကမဖြစ်ခြင်းသည်အမှန်ကိုမမြင်ခြင်းကြောင့်ဟုတ်လားအေးအမှန်ကိုမြင်ရင်တံဝေကဆိုတာဖြစ်တယ်ခန္ဓာကိုယ်ရဲ့သဘောတဘာဝအမှန်တွေဖြစ်စဉ်တွေတန်တရားရဲ့သဘောတဘာဝအမှန်တွေကိုမြင်ရင်မြင်သလောက်ထိတ်လန့်မှုဆိုတာဖြစ်တယ်ဟုတ်လားထိတ်လန့်မှုဆိုတာဖြစ်ရင်ဖြစ်သလောက်ယုံကံမှုဟာပို့ပြီးတော့အသက်ဝင်လာတယ်နော်ခုတခါမှတို့ဦးဇင်းတို့တွေယုံကံမှုဟာအာမရှိအင်မရှိအသက်မပါသလိုဖြစ်နေတာဟာဘာလို့နေတာလဲတံဝေကလိုနေတာဒါကြောင့်ဒီကနေ့ဆိုတော့ဘုရားကြီးရဲ့အန္တိမအဂိပူဇာ
ဦးဇင်းတို့တန်ဝေကကထာအနေဖြင့်မဟာသုရတနာတုတ်တံကိုပိဋကပေါင်းသူတော်ကောင်းတို့ကိုတန်ဝေကရရှိစေဖို့ရည်ရွယ်ချက်ဖြင့်ဟောကြားပါမယ်ပိဋကပေါင်းသူတော်ကောင်းတို့လည်းပဲမိတို့ရဲ့ဘဝမိတို့ရဲ့တန်တရားကိုအမှန်ကန်မြင်ပြီးတော့ထိတ်လန့်တဲ့တန်ဝေကဉာဏ်နဲ့ရှင်းတန်လို့ထိုမှတဆင့်တက်ပြီးတော့တန်တရားတို့ရတို့ကြောင်းကုသိုလ်ကောင်းမှုများပြုလုပ်နိုင်ကြပါစေဒီရည်ရွယ်ချက်ဖြင့်ဒီတရားကိုဟောပါမယ်ဟုတ်လားတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစဉ်အတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်တည်းဟူသောပညာကိုထိုကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုံသိမြတ်လို့ရှိခိုးပူဇော်ကြအောင်စို့ကရုဏာတိတလဟရယံပညာပေဇောတဝိဟတမောဟတမံသန္တရမရလောကကရုံဝတိတုကတံဂတိဝိမု क्त ံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်အေးမြသောစိတ်နှလုံးလေးရှိတော်မူပါ၏ထသောပညာပေဇောတဝိဟတမောဟတမံအရဟတမေတိဟုသောအယံဝလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖေခွာတော်မူပြီးထသောပညာပေဇောတဝိဟတမောဟတမံအရဟတမေတိဟုသောအယံဝလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖေခွာတော်မူပြီးထသောသန္တရမရလောကကရုံလူနှင့်မြမတတဝနန္တတို့၏ကြောက်ထီတန်တုအလီကရုပြုရာတဆူရီသောဆရာသခင်လေးဖြစ်တော်မူပါ၏ထသောဂတိဝိမု क्त ံဒီဝမနုဿနိတယာနှင့်ပိတတိလိษံလာယရှိငါတန်သောဂတိတို့မှလည်းအထူးသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံတတဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်ဆိုတော်မူပါ၏ထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာပရမ ्या ကဲ့သို့မြတ်သားတင်တင်သိမြင်ပေတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညတ်ပရမတ်မာမူယုံနံနှစ်ဖြာဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝဏေဝနာမှာကာယဝစီမနောကြည်၍သုံးမိတော်ရပနာမဖြင့်ဒုက္ခယုကျူလက်ဆုံမူကားရှိခိုးဥညွတ်ပါ၏မြတ်စွာဘုရားဦးဇင်းတို့မဟာသုတတနာသုတ်တံကိုမဟောသေးခင်မှာကျေးဇူးတော်ရှင်ဝိသုဒ္ဓံဆိုဘုရားကြီးတပည့်တွေကိုရေးသားပြီးတော့ဆုံးမထားတဲ့အင်မတန်ဖို့တန်တယ်လို့ဦးဇင်းတို့ရဲ့စိတ်ထဲမှာတန်ဖိုးထားတဲ့ဓမ္မယရဏတရားဂါထာ၃ပုဒ်ကိုပေတတ်တို့ကိုအရင်ရှင်းပြဦးဇင်းတို့မန္တလေးယရဏဘုံခေတ်နောက်ပိုင်းပေါ့လေရွှေကျင်ဆိုဘုရားကြီးရဲ့တပည့်မဟာဝိသုဒ္ဓံဆိုဘုရားကြီးဆိုတာရှုကြားဘူးကြပါလိမ့်အဲ့ဒီဝိသုဒ္ဓံဆိုဘုရားကြီးအောက်ပြည်အောက်ရွာမှာတရင်သုံးနေတော့မန္တလေးမှာရှိတဲ့သူ့ရဲ့ကျောင်းကြီးကိုမီးလောင်တယ်လို့ဆိုတယ်နော်အဲ့ဒီလိုမီးလောင်တော့တပည့်တွေတန်ဃာတွေကလှမ်းပြီးတော့သတော်ကြီးကိုစာလှမ်းရေးတာကျောင်းတော်ကြီးမီးလောင်လို့ပြန်ကြွခဲ့ဖို့အကြောင်းအဲ့ဒီမှာသတော်ဘုရားကြီးကပြန်မကြွပဲနဲ့ခုဦးဇင်းတို့ပေးတတ်တို့ကိုတင်ပြမဲ့ဂါထာလေး၃ပုဒ်ကိုရေးပေးလိုက်တယ်ပိဋက၃ပုံကိုမှွေနှောက်ခြောက်ချနိုင်တဲ့ပုဂ္ဂိုလ်ဒူကြီးဆိုတော့မြတ်စွာဘုရားရဲ့အလိုတော်ကြအနှစ်သာရတွေနဲ့ပြည့်ဝနေတဲ့တရားတွေအဲ့ဒီထဲမှာတွေ့ရတယ်လေးနဲ့တာကိုမြင်လို့ရတဲ့ပုဂ္ဂိုလ်များတန်ဖိုးထားကြလိမ့်မယ်လို့ထင်တယ်နော်တခါကြီးမိုက်သေးသေးချာချာနားထောင်ကြည့်ဟုတ်လားယံကိစီပါဟိယဝိထုံယထာကမ္မပဗိဇတုဣဇတံမိမဘိနံမိအဘိနောဝိသပညဝါသကိဗုဒ္ဓနာပုဗ္ဗိဘိနာတံပတ္တိယောဘဟုပါရမီပုံညတံပါရောတာရိကောဝအဘိနကောတသမတံယိဝတမရံသဗ္ဗတံပတ္တိတာရကံတသမတံယိဝတမရံသတ္တမတံယိဝတမရံသဗ္ဗတံပတ္တိတာရကံတတိမာပညဝရခိနာသောစီဖိက္ခုပေရဏံယံကိဉ္စိခတ်သိမ့်ကုန်သောဘာဟိယဝိထု
ပစ္စည်းဥစ္စာအင်္ဂါခြေလက်ကိုယ်အသက်နဲ့တကွာဆွေမျိုးသားချင်းပါဟိယဝိတ္ထုအကအပအကာစုတို့သည်ယထာကမအလိုရှိတိုင်းပပိစတုပျက်စီးခြင်းတိုင်းပျက်စီးပါစေဣဇတမိကုသိုလ်ကောင်းမှုနိဗ္ဗာန်စုသည်အဘိနမိမပျက်စီးသည်ရှိသောဧတဧသောဝပညာဝါထိုကဲ့သို့သောဉာဏ်ပညာရှိသောပုဂ္ဂိုလ်သည်အဘိနောဝနိဗ္ဗာန်စုကြီးမပျက်စီး၍ပျက်စီးသည်မမြည်ပါပေပြင်ပအကာဝတ္ထုပစ္စည်းတွေပျက်စီးခြင်းတိုင်းပျက်စီးနေပါစေအတွင်းတဏ္ဍာမှာရှိတဲ့နိဗ္ဗာန်ကိုရည်ရွယ်ထားတဲ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုဒုတွေမပျက်စီးသေးဘူးဆိုရင်အဲ့ဒီလိုဉာဏ်ရှိတဲ့လူကိုပျက်စီးနေတဲ့လူပျက်စီးမှုနဲ့တွေ့ကြုံနေတဲ့လူလို့ပြောလို့မရပါဘူးတဲ့ထပ်ပြီးတော့ရှင်းပြမယ်ဗျာပြင်ဘက်ကအရာတွေဘလောက်ပဲပြက်ပြက်အတွင်းကမပျက်စီးသေးဘူးဆိုရင်ဒီပုဂ္ဂိုလ်ဟာပျက်စီးနေတဲ့လူလို့ပြောလို့မရဘူးတဲ့သဘောပေါက်လားဓမ္မကြီးမြတ်အဲ့ဒီမှာစတော်ကြီးကတို့ကပြင်ဘက်ကအရာတွေဘလောက်ပဲပြက်ပြက်ဆိုတဲ့နေရာမှာပြင်ဘက်ကအရာတွေဆိုတာဘာတွေလဲသူကခန္ဓာကိုယ်ပါတောင်ထည့်ထားတယ်ပြင်ဘက်ကအရာတွေနော်ယံကိစိခသိင်္ဂုံသောဘာဟိယဝတ္ထုပစ္စည်းဥစ္စာအင်္ဂါရှိလက်ကိုယ်အသက်နဲ့တကွဆွေမျိုးသားချင်းဘာဟိယဝတ္ထုအပအကာအစုတို့သည်ပစ္စည်းဥစ္စာတွေရောဆွေမျိုးတွေသားချင်းတွေသာသမီတွေမိသားစုတွေနောက်ဆုံးကိုယ့်ရဲ့အင်္ဂါခြေလက်အကုန်လုံးကိုပဲဘာဟိယဝတ္ထုပြင်ဘက်ကအကာပစ္စည်းအပပစ္စည်းခုဒီမှာအကြောင်းကြီးကိုဘေးကကာထားတဲ့အကာတွေရှိတယ်မဟုတ်အဲ့ဒီအကာတွေထဲအတွင်းထဲမှာထည့်ထားတဲ့ပစ္စည်းတွေကပို့ပြီးတော့တန်ဖိုးရှိတယ်မဟုတ်လားအေးအကာရဲ့အထဲမှာအနှစ်ဆိုတာတန်ဖိုးရှိတာဆိုတာရှိတယ်နော်အဲ့တော့ကာထားတယ်ဆိုတာဟာအတွင်းထဲမှာသူ့တဲ့အဖိုးတန်တာကိုထည့်ဖို့အတွက်မလုပ်ထားတာလေကာထားအကာဆိုတာအဲ့ဒီအထိပဲအဲ့ဒီလိုအကာဆိုတာဘာလဲလို့သူပြောထားတာလေကပစ္စည်းဥစ္စာအင်္ဂါခြေလက်အကုန်လုံးမိမိပတ်ဝန်းကျင်မှာမိမိပိုင်ဆိုင်ထားတဲ့အရာတွေအလုံးကိုပြင်ဘက်ကအရာတွေလို့ဒီလိုပြောထားဟုတ်လားအဲ့ဒီပြင်ဘက်ကအရာတွေဘလောက်ပဲပျက်စီးအတွင်းကမပျက်စီးသေးဘူးဆိုရင်အတွင်းဆိုတာဘာလဲအတွင်းဆိုတာနိဗ္ဗာန်ကိုရည်ရွယ်ပြီးတော့ပြုထားတဲ့ကုသိုလ်ကောင်းမှုအားလုံးကိုအတွင်းပစ္စည်းလို့ဒီလိုပြောတယ်ဆိုကြပါစို့အိမ်နေပါလိမီးလောင်မိပါပြီဆိုလို့ရှိရင်ဟေးအတွင်းပစ္စည်းကိုသာရအောင်ဆွဲလို့မပြောကြဘူးလားပြောကြတယ်နော်အေးအဲ့ဒီတော့ပြင်ဘက်ကအရာတွေဘလောက်ပဲပြက်ပြက်အဲ့ဒါလို့အဖိုးတန်နဲ့နိဗ္ဗာန်ကိုရည်ရွယ်ပြီးတော့ပြုထားတဲ့အတွင်းပစ္စည်းမပျက်စီးသေးဘူးဆိုရင်ဒီပုဂ္ဂိုလ်ကိုပျက်စီးနေတဲ့လူလို့ပြောလို့မရဘူးမကောင်းဘူးလားဒကာကြီးမကြီးမြတ်အေးဒကာမတို့ဦးဇင်းတို့အခါအားလေးကိုစွာမျိုးမျိုးသောပျက်စီးမှုနဲ့ကြုံရမှာပဲနော်အဲ့ဒီလိုကြုံလာတဲ့အခါမှာဒီလိုဒေသနာတော်မျိုးလေးတွေဟာအင်မတန်ဖိုးတန်ပြမကရာဒီဘလောက်ပဲပြက်ပြက်အတွင်းကမပြက်သေးဘူးဆိုရင်ပျက်စီးတယ်လို့ပြောလို့မရဘူးတဲ့ဒါပထမဂါထာရဲ့အဓိပ္ပာယ်ဟုတ်လားသက္ကိဗုဒ္ဓနာပုဗ္ဗေဟိပိဏတံပတ္တိယောဘဟုပါရမီပုံညတံမာရောတာရိကောဝါအဘိနကောပုဗ္ဗေဟိရှိရှိခကာလတုန်းကသက္ကိဗုဒ္ဓနာစကြဝဠာမင်းကြီးတွေသူသူငါငါဖြစ်ကြဘူးကုန်သောသူသူငါငါတတ္တဝါတို့အတွက်ဘဟုများစွာကုန်သောတံပတ္တိယောပြည့်စုံခြင်းတို့သည်ဘိနာပျက်စီးခဲ့ဘူးလလေကုန်မည်ဒါကြီးပိတ်လိုက်စို့နော်ပိတ်ဘဟုများစွာကုန်သောတံပတ္တိယောပြည့်စုံခြင်းတို့သည်ဘိနာပျက်စီးခဲ့ဘူးလလေပြီရှိတုန်းကစကြဝဠာမင်းကြီးတွေဖြစ်ခဲ့ကြဘူးစီအထိကြီးကျယ်ခဲ့ကြတဲ့သူသူငါငါတတ္တဝါတို့အတွက်ပြည့်စုံခြင်းမှန်သမျှတွေဟာပျက်စီးခဲ့ဘူးလားပြီဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝတန်တရားသမင်လည်းပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်နမင်းအကျဉ်းချင်းဗြဟ္မာမင်းအကျဉ်းချင်းဟုတ်လားလူဖြစ်တယ်ဆိုလို့ရှိရင်လည်းပဲစကြဝဠာမင်းစည်းစိမ်အထွတ်တက်ထားတဲ့စည်းစိမ်ပေါင်းအကျဉ်းချင်းအခါအားလျော်စွာရခဲ့ဘူးတဲ့ဒီဘဝမှာလည်းပဲမျိုးမျိုးသောအစဉ်ပြေမှုမပြေမှုတွေတလဲတည်းရှိနေတာပဲမဟုတ်လားအဲ့ဒီလိုပဲဘဝတန်တရားမှာကြီးကျယ်တဲ့လက်နှိမ့်ကြတဲ့လက်သွားနေ
အဲ့ဒီကြီးကျယ်မှုတွေအခုချိန်မှာပြန်ကြည့်ရင်ဘာရှိသေးလဲဘာမှမရှိတော့တော့ဒကာမတို့ဦးဇင်းတို့ရဲ့ကြီးကျယ်ခဲ့မှုတွေပိုင်ဆိုင်ခဲ့မှုတွေဟာဒီတစ်ချိန်မှာဘာရှိသေးလဲဘာမှမရှိခဲ့ဘူးအဲ့ဒါလို့အားကြီးတဲ့ပြည့်စုံမှုတွေအကုန်လုံးဟာပျက်စီးခဲ့ဘူးလားပါပဲဒါတကယ်မှန်တယ်နော်ဒကာကြီးမိုက်မြအေးအဲ့ဒီတော့အရာအလုံးဟာပျက်စီးနေတယ်ဘယ်သူမှမထိန်းနိုင်အဲ့ဒီပျက်စီးနေတဲ့အရာတွေအလုံးထဲမှာမပျက်စီးတဲ့တရားဟာတစ်ခုပဲရှိတယ်ဒီသိမပျက်စီးတဲ့တရားဘယ်နှခုရှိတစ်ခုပဲရှိဧကောဝတခုရိသလင်ဖြစ်သောပါရမီပုံညသံပါရတောပါရမီပုံညသံပါရရတိနိဗ္ဗာန်ကိုရည်ရွယ်၍ပြုထားတဲ့ပါရမီကုသိုလ်ကောင်းမှုအနှစ်သာရသုတိသာလျင်အဘိနကောမပျက်စီးတတ်သောအရာပါပဲကုသိုလ်ကောင်းမှုတစ်ခုသည်သာလျင်မပျက်စီးတတ်သောတရားကုသိုလ်တောင်မှရိုးရိုးကုသိုလ်လို့မပြောဘူးနိဗ္ဗာန်ကိုရည်ရွယ်တဲ့ကုသိုလ်လို့ပြောတယ်ရိုးရိုးကုသိုလ်ဆိုလို့ရှိရင်ပျက်စီးသွားအောင်မယ်ဒီနေရာမှာပိဋကတ်တို့ကိုအနည်းငယ်များဥစဉ်လို့ရှင်းပြဆိုကြပါစို့ကုသိုလ်ကောင်းမှုတစ်ခုလုပ်တယ်နတ်ဖြစ်ခြင်းနဲ့မြမဖြစ်ခြင်းနဲ့ကြီးကျယ်ခြင်းနဲ့ဆိုရင်အဲ့ဒီကုသိုလ်ကောင်းမှုကသူ့ရဲ့အစွမ်းတတ္တိရှိသည့်အားလျော်စွာနတ်အဖြစ်မြမအဖြစ်ကြီးကျယ်ခြင်းအဖြစ်ကိုပေးမှာပဲနော်ဒကာကြီးမိုင်မြတ်အဲ့ဒီကြီးကျယ်ခြင်းတွေကကိုခိုင်မြဲတဲ့လားမခိုင်မြဲဘူးအဲ့ဒီတော့အဲ့ဒီသူပေးထားတဲ့အရာတွေပျက်စီးသွားတာနဲ့တပြိုင်နက်တည်းအဲ့ဒီကုသိုလ်တွေကရောပျက်စီးမသွားဘူးလားပျက်စီးသွားဆိုလိုတာကနတ်ဖြစ်ခြင်းလို့ကုသိုလ်လုပ်တဲ့နတ်ဖြစ်တယ်အဲ့ဒီနတ်လည်းပဲနောက်ဆုံးသေရတာအဲ့ဒီနတ်သေတာနဲ့တပြိုင်နက်တည်းနတ်အဖြစ်ကိုပေးတတ်တဲ့ကုသိုလ်ပါတခါတည်းပါဖြစ်သွားတော့ပျက်စီးသွားတယ်နိဗ္ဗာန်ကိုရည်ရွယ်တဲ့ကုသိုလ်ကြတော့အဲ့ဒါလို့မဟုတ်ဘူးနော်ဒကာကြီးမိုက်မင်းကိုနိဗ္ဗာန်ချမ်းသာကိုမပေးရမချင်းငါမပျက်စီးသေးဘူးမင်းတန်တမှာငါဘဝတန်တရားတစ်လျှောက်လုံးလိုက်ပြီးတော့အစဉ်ကိန်းနေမယ်ဆိုပြီးတော့ကမ္မပစ္စယတတ္တိအနေနဲ့တန်တမှာအမြဲတမ်းရှိဒါကြောင့်သူဟာအင်မတန်အဖို့တန်ဒါလေးကိုလေးလေးနက်နက်သဘောပေါက်ဖို့လိုပါတယ်နော်ဒကာကြီးမိုက်မြဒါမို့နိဗ္ဗာန်ကိုရည်ရွယ်တဲ့ကုသိုလ်ကောင်းမှုကြတော့နိဗ္ဗာန်မရမချင်းတန်တရားခရီးခဲမှာပြိုကွဲပြုံးတိပျက်စီးခြင်းမရှိပဂတိအမှားဒီလိုပြောတယ်သူဒီသာနဲ့အမြဲထာဝရတည်တဲ့တရားနော်ဒကာကြီးမိုက်မြနိဗ္ဗာန်ရအောင်ဆောင်ခြင်းပေးပြီးမှသူ့ရဲ့တာဝန်ကုန်ဆုံးသွားတာဟုတ်လားဒါကြောင့်ဒီတန်တရားကြီးမှာအာလုံးသောအရာတွေဟာပျက်စီးနေတယ်နိဗ္ဗာန်ကိုရည်ရွယ်လို့ပြုထားတဲ့ကုသိုလ်ကောင်းမှုတစ်ခုသေးသာလျင်မပျက်စီးတတ်သောတရားတော့လောကမှာတန်ဖိုးရှိသောအရာဟာဘာလဲလို့မေးရင်အဖြေပေါ်ပြီလားဘာလဲနိဗ္ဗာန်ကိုရည်ရွယ်သောကုသိုလ်ကောင်းမှုဟုတ်ရဲ့လားအေးကျန်တာတွေကတော့ဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝမှာပျက်စီးသွားမှကြီးပဲဘလောက်ပဲကြီးကျယ်ပါတယ်ပဲပြောပြောဘလောက်ပဲအစဉ်ပြေပါတယ်ပဲပြောပြောဟုတ်လားအဲ့ဒီပျက်စီးမှုတွေကြားထဲမှာမပျက်စီးတတ်သောအရာတစ်ခုကိုအဖို့တန်တဲ့လူဘဝရခဲ့သာသနာနဲ့တွေ့ကြမှာအများကြီးရအောင်စုဆောင်းတဲ့မို့လားစုဆောင်းတဲ့နေနော်ဒကာကြီးမိုက်မြအေးအခုဦးဇင်းတို့ဟောမဲ့သုရသနသုတ်တံဆိုတာအဲ့ဒီပျက်စီးမှုတွေကိုပြပြီးတော့မြတ်စွာဘုရားကဒီပျက်စီးမှုတွေတဲကနေလွတ်အောင်ရုံးထွက်နိုင်တဲ့အကောင်းဆုံးတွန်းအားကိုရအောင်ယူဖို့ဒီရည်ရွယ်ချက်နဲ့မြတ်စွာဘုရားဟောခဲ့ဟုတ်လားမဟာသုတ်တံနဲ့လေမဟာသုဒ္ဓတနာသုတ်တံစရောကြီးတဲ့နောက်ဆုံးဂါထာကနောက်ဆုံးကြမှာဦးဇင်းပြောပြမယ်ဟုတ်လားအေးဒီဂါထာလေးနှစ်ပုဒ်ကိုလည်းမမေ့သေးနဲ့နော်ပြင်ဘက်ကရာဒီဘလောက်ပဲပြက်ပြက်အတွင်းကမပြက်ဘူးဆိုရင်ပျက်စီးနေတဲ့လူလို့ပြောလို့မရဘူးအရာအလုံးပျက်စီးသွားတော့လည်းပဲနိဗ္ဗာန်ကိုရည်ရွယ်လို့ပြုထားတဲ့ကုသိုလ်ကောင်းမှုတွေဟာဘယ်သောခါကာလမှာမပျက်စီးဘူးမကောင်းဘူးလားကောင်းတယ်သုဒ္ဓနာသုတ်တံကိုစပြီးတော့လေ့လာကြည့်ရဘုရားရှင်ကိုယ်တော်မြတ်ဥဒိဏယုံဒီမာလာမင်းတို့ရဲ့အင်ဂျင်ဥယျာဉ်မှာပြိဋိဘံသံဃာနီးရှင်အနန္ဒမထေရမြတ်ကမြတ်စွာဘုရားကိုဒီလောက်သေးနေတဲ့မြို့လေးမှာမြတ်စွာဘုရားပြိဋိဘံမဆံပါနဲ့ဘုရားအင်မတန်ကြီးကျယ်တဲ့ဗာရာဏသီတို့လူသာဝတိတို့လူရာဇဂိုတို့လူမြို့ကြီးမှာမြတ်စွာဘုရားပြိဋိဘံဆံမယ်ဆိုလို့ရှိရင်တထေးတကြွယ်တွေသိပ်ပေါ်တဲ့အတွက်ကြောင့်မြတ်စွာဘုရားရဲ့ယုတ်ကလတ်တော်ကိုကောင်းကောင်းမွန်မွန်သင်္ကြန်နိုင်ပါလိမ့်မယ်ဗျာလို့ရှင်အနန္ဒာကပါလေမြတ်စွာဘုရားကိုရှောက်တယ်
အဲ့ဒီမှာမြတ်စွာဘုရားကချက်သားအာနန္ဒာဒီလိုမပြောနဲ့ကုသိဏယုံမြို့လေးကိုမြို့သေးကလေးလို့မင်းဒီလိုအထင်မသေးပါနဲ့တစ်ချိန်တုန်းကဟောဒီကုသိဏယုံမြို့ဟာကုသဝတီမင်းနေပြီဆိုပြီးတော့မဟာသုတတနာမင်းကြီးစူးစံခဲ့ဘူးတယ်ဆိုပြီးတော့မြတ်စွာဘုရားဟာမဟာသုတတနာသုတ်တံကိုဟောအဲ့ဒီတုန်းကကုသဝတီမင်းနေပြီဆိုပြီးတော့ဟောဒီကုသိဏယုံမြို့နေရာလေးမှာအင်မတန်ကြီးကျယ်တဲ့မြို့ကြီးတစ်မြို့ဖြစ်တယ်ဘလောက်ထိကြီးကျယ်တယ်လဲဆိုတာကိုမြတ်စွာဘုရားအဲ့ဒီသုတ်တံမှာအကျယ်ပြဥဒ္ဒတိုင်းပေါင်းများစွာရွှေတိုင်းပေါင်းများစွာငွေတိုင်းပေါင်းများစွာရွှေထမ်းမင်းနေများစွာငွေထမ်းမင်းနေများစွာခြံရံပြီးတော့ပြတ်သက်တဲ့အဆောင်တွေဆိုလို့ရှိရင်မျက်လုံးကိုကျိန်းဆက်နေတယ်လို့ဆိုတယ်ဝင်းဝင်းတောက်နေလို့မကြည့်နိုင်လို့ဟုတ်လားရှင်သန်မြင်းတဲ့ယထာတန်နေနဲ့အမြဲရှူပြီးတော့အင်မတန်ကြီးကျယ်တဲ့စီကားတဲ့မြို့ကြီးတစ်မြို့အဲ့ဒီမြို့ကြီးမှာဦးဇင်းတို့ဘုရားလောင်းသုတတနာမင်းကြီးထီနန်းဆိုင်အဲ့ဒီသုတတနာမင်းကြီးမှာယရနာ9ပါးနဲ့တကူ4ပါးကိုပိုင်တယ်လို့ဆိုတယ်ယရနာဘယ်နှပါးလဲယရနာ9ပါးတကူကဘယ်နှပါးလဲအဲ့ဒီယရနာ9ပါးနဲ့တကူ4ပါးကိုမြတ်စွာဘုရားအသေးစိတ်ဘယ်လိုပြတယ်လဲဆိုတော့ယရနာ9ပါးပထမယရနာသည်စัจ जा ယရနာဘာယရနာလဲစัจ जा ယရနာစัจ जा ယရနာဆိုတာကပိဋကပေါင်းသူတော်ကောင်းတို့ရက်ထဲမှာလေစัจ जवरी မင်းစัจ जा မင်းဆိုပြီးတော့ပြောကြတာလေစัจ जा ဆိုတာပါဠိလိုပါဠိကိုဖြတ်ပြီးတော့ဆိုထားတာစက္ကဆိုတာဘာလဲလို့မေးရင်ဘိန်းပဲစက်ပဲတကယ်တမ်းကနော်ဘိန်းတတ်ထားတဲ့ကောင်းငင်ကိုပြန်နိုင်တဲ့အရာပေါ့နော်အဲ့ဒါကိုယရနာထိုက်တဲ့အနေနဲ့အကံပေါင်း1000စေငါ4ပါးနဲ့တကွဘယင်မင်းမြတ်စီးပြီးတော့လိုက်နိုင်လောက်အောင်ကြီးကျယ်တဲ့ယရနာကြီးပေါ့နော်အဲ့ဒါကိုစัจ जा ယရနာသူကဘယင်ဖြစ်ဖြစ်ချင်းလာပြီးတော့ရတာတော့မဟုတ်ဘူးအဲ့ဒီမှာဦးဇင်းတို့ဘုရားလောင်းကြီးကဥပုသ်တဲ့ဆောင်သုံးပြီးတော့တခုသောလာပြီးညမှာအရှိရက်ကိုမြုံပြီးတော့ကြည်နေတော့လာမင်းကြီးနဲ့အပြိုင်ထွက်လာတယ်လို့ဆိုတယ်အဲ့ဒီစัจ जा ယတနာကလေအဲ့ဒါနဲ့နန်းတော်တကားဝါကိုရောက်တော့ဩတရားနဲ့အညီအုပ်ချုပ်တဲ့မင်းကောင်းမင်းမြတ်တို့မှာစัจ जा ယတနာဆက်ရောက်တယ်လို့ငါကြားဘူးလေဒါစัจ जा ယတနာများဖြစ်ရောသလားဆိုပြီးတော့ဘုရားလောင်းကြီးကလေအဲ့ဒီစัจ जा ယတနာဘောကိုဟိုဒီအဝတ်ကလေးကိုလက်ကတော့တင်ပြီးတော့ရေစင်လေးနဲ့သုံးဖြန့်ပြီးအသင်စัจ जा ယတနာလဲစီစတိအောင်စီစတိလို့အဲ့ဒါလို့သုံးလောင်းလိုက်တဲ့အခါကျတော့အဲ့ဒီစัจ जा အသက်ဝင်လာတယ်လို့ဖြစ်တယ်အဲ့ဒီမှာဘုရင်မင်းမြတ်ကအဲ့ဒီစัจ जा ယတနာဘောကိုသူ့ရဲ့စစ်အင်္ဂါ4ပါးကိုတင်ပြီးတော့စီးသွားတာအဲ့ဒါဘယ်ရောက်သွားလို့ဆိုတော့အရှိရက်ကိုရောက်သွားအဲ့ဒီအရှိရက်ကိုရောက်သွားတဲ့အခါကျတော့အရှိရက်မှာရှိတဲ့ထီးပြိုင်နန်းပြိုင်မင်းနေဟာရှင်မင်းကြီးကြွပါဟောဒီတိုင်းနိုင်ငံဟာအရှင်မင်းကြီးရဲ့တိုင်းနိုင်ငံမှာဆိုပြီးတော့ထိုးအပ်နော်ဩဇာကမင်းလုပ်တယ်အဲ့ဒီမှာဦးဇင်းတို့ဘုရားလောင်းကြီးကအေးမင်းရဲ့တိုင်းပြည်မင်းပဲရှိသေးဒါပေမဲ့သူများအသက်ကိုမတတ်နဲ့သူတို့ဘာပစ္စည်းကိုမခိုးယူနဲ့5ပါးသီလကိုပေးပြီးတော့တရားနဲ့အညီအုပ်ချုပ်လေဆိုပြီးတော့လက်အောက်ခံမင်းအနေနဲ့ခန့်အပ်ထားခဲ့အဲ့ဒီလိုနဲ့တောင်ရက်နောက်ရက်မြောက်ရက်နော်အရက်4မျက်နှာမဟာသမုဒ္ဒရာအဆုံးရှိတဲ့မြေပြင်အားလုံးကိုဒီစัจ जा ယတနာရဲ့အစွမ်းကြောင့်ဘုရားလောင်းဟာအစိုးရတယ်လို့ဆိုတယ်နော်တခါကြီးမိုက်ပြန်အေးအဲ့ဒီစัจ जा ယတနာဒီဘုရားလောင်းပိုင်တဲ့ယတနာ9ပါးတွေကပါလေပထမယတနာဒုတိယယတနာကပါလဲဆိုဆင်ယတနာပြီးလိုက်ဘာယတနာလဲဆင်ယတနာကသူကတကိုးစွမ်းနဲ့ပြည့်စုံကောင်းငင်ကိုပြန်နိုင်တယ်လို့ဆိုတယ်ဟုတ်လားဥပောတထဆင်မင်းဆွဆွဖြူနေတယ်လို့ဆိုအင်မတန်စွမ်းတယ်အင်မတန်လိမ္မာတယ်ဘလောက်ထိမြန်တယ်လဲကောင်းငင်ပြန်တဲ့အခါမြတ်စွာဘုရားတိတိကျကျဟောတယ်တခါမှစုံစမ်းကြလို့ဆိုပြီးတော့ဦးဇင်းတို့ဘုရားတော်ကြီးကအဲ့ဒီဆင်ယတနာဘောကိုတက်စီးပြီးတော့ဂိုင်းမဟာသမုဒ္ဒရာအပိုင်းခြားရှိတဲ့ငါရဲ့နေမြေတွေကိုလိုက်ပြီးတော့ကြည့်မယ်ဆိုပြီးတော့ကြည့်တာအဲ့ဒါနန်းတော်ကိုပြန်ပြီးတော့ဆက်ရောက်လာတော့မနက်စာစားချိန်ကိုမှီနေသေးတယ်တဲ့အဲ့လောက်မြန်တယ်ဆင်ယတနာနော်ဆင်ယတနာပြီးတော့မြင်းယတနာဆိုတာကဦးဇင်းတို့ဝလာဟကမင်းမျိုးနော်ခေါင်းကနေတကူလုံးဖြစ်
ခုနဆင်ယတနာရဲ့အစွမ်းလိုပဲသူကလည်းအင်မတန်မြန်တယ်ကောင်းကင်ကိုပြန်နိုင်တယ်ယတနာဘယ်နှပါးရှိသုံးပါးရှိစัจ जा ယတနာရဲ့ဆင်ယတနာရဲ့မြင်းယတနာရဲ့ဟုတ်လားအေးပြီးတော့ဗာလဲဆိုဗရမ ्या ယတနာဗရမ ्या ယတနာကသူကအမြောက်ရှင်းတော့နဲ့ပြည့်စုံပြီးတော့အင်မတန်အည်သွေးကောင်းတဲ့ကြီးလဲ့နေတဲ့အည်နဲ့ပြည့်စုံတဲ့ဗရမ ्या ယတနာဘေးတယူဇနာပတ်လည်မှာအလင်းရောင်ဖြာထွက်တယ်လို့ဆိုတယ်နော်ဒကာကြီးဒီမိုင်းမြတ်အဲ့ဒါကိုစမ်းသပ်လို့ဦးဇင်းတို့ရဲ့ဘုရားလောင်းကတကွန်ထိတ်မှာအဲ့ဒီဗရမ ्या ယတနာကိုတင်းပြီးတော့ညကြီးခကြီးထွက်သွားတာအဲ့ဒါရွာတွေရွာရောက်တဲ့အခါကျတော့ရွာကလူတွေကအဲ့ဒီဗရမ ्या ယတနာရဲ့အယောင်ရောက်ပြီမနဲ့လင်းပြီဆိုပြီးတော့ထပြီးတော့အလုပ်တွေပါတွေလုပ်ကြတယ်တဲ့နော်ဗရမ ्या ယတနာရဲ့အစွမ်းဘုဟုတ္တပြောပြတာဟုတ်လားအေးဗရမ ्या ယတနာပြီးတော့မိဖုရားယတနာမိဖုရားယတနာကဘယ်လိုလဲမနေလုံးမမြင်လုံးမပိန်လုံးမဝါလုံးမဖြူလုံးမမဲလုံးလူမကနတ်တမျှလှတယ်လို့ဆိုနှွေကမှာအေးတယ်ဆောင်းကမှာနှွေးတယ်မိဖုရားရဲ့အတွေ့အထိကဟုတ်လားခန္ဓာကိုယ်ကစန္ဒကုနဲ့သင်းနေအာခရွင်းကကြာညူနဲ့သင်းနေဘယင်မင်းမြတ်ရဲ့ဘုံကံကြောင့်ပေါ်လာတဲ့မိဖုရားယရဏနော်နောက်မှအိတ်တယ်စိုးစောထားတယ်ဘာလို့ပေးရမလဲလို့ချစ်ဖွယ်စကားနဲ့အမြဲတမ်းတိတိတာတာပြောတတ်တယ်လို့ဆိုတယ်ဟုတ်လားတခါကြီးမိုင်းနေအေးအဲ့ဒီလိုအင်မတန်ချစ်စရာကောင်းတဲ့မိဖုရားယရဏဘယ်နှပါးရှိသွားလဲ၅ပါးရှိသွားနောက်တထေးယရဏတထေးယရဏကဘာလဲဆိုတော့ဘယ်လောက်စွမ်းလဲဆိုတော့မြတ်စွာဘုရားလောင်းရဲ့အစွမ်းကြောင့်ဖြစ်ပေါ်လာတဲ့ဒီတထေးယရဏဒီမြေကြီးထဲမှာဘယ်နာမှာရွှေဦးတွေရှိတယ်ပိုင်ရှင်မဲ့ပိုင်ရှင်ရှိအားလုံးကိုမြင်တယ်လို့ဆိုအဲ့ဒီတထေးကြီးကလေဘုရားလောင်းမှာပစ္စည်းဥစ္စာနဲ့ပြုဝေရာကိစ္စကြုံလာပြီဆိုရင်သူအားလုံးလုပ်ပေးနိုင်တယ်နော်ရေထဲမှာလည်းမြင်တယ်မြေကြီးထဲမှာလည်းမြင်တယ်အဲ့ဒါဒီနေ့တော့စမ်းကျင်တာနဲ့ဦးဇင်းတို့ဘုရားလောင်းကအဲ့ဒီတထေးယတနာတထေးကြီးကိုလှေပေါ်တင်ပြီးတော့မြေကြောင်းကိုသွားတာရေလေကောင်ရောက်ပြီဆိုတော့တထေးကြီးငါရွှေတို့ငွေတို့လိုချင်တယ်အဲ့ဒီလိုဆိုရင်ရှင်မင်းကန်းကိုကတ်ပါလှေကိုကန်းကတ်လိုက်ပါလှေကိုငါကန်းမကတ်နိုင်ဘူးဟောဒီရေလေကောင်မှာတဲ့ငါရွှေတွေငွေတွေရချင်အဲ့ဒီလိုဆိုရင်ရှိစေဘုရင်မင်းနေရအဆိုပြီးတော့လှေကိုရက်ပြီးတော့ရေကိုလက်နဲ့ရက်ပြီးတော့ထဲထဲကရွှေဦးကိုယူပေးတယ်လို့ဆိုတယ်သူ့ရဲ့တကုတ်အားလေးတွေမကြည့်ဘူးလားကြည့်တယ်အဲ့ဒါပါလေတထေးယရဏနောက်သားကြီးယရဏသားကြီးယရဏဆိုတာကနိုင်ငံမှာရှိတဲ့စီမံခန့်ခွဲမှုအားလုံးကိုစီမံခန့်ခွဲနိုင်တဲ့အည်သွေးရှိဘုရင်မင်းနေရစိတ်နှလုံးအေးချမ်းစွာထိနှံကိုစိုးစံပါစီမံလျာရှိတာကိုသူစီမံနိုင်ပါတယ်ဒီလိုအည်သွေးရှိတယ်ပါလေသားကြီးယရဏအဲ့ဒီလိုယရဏ9ပါးကိုဦးဇင်းတို့ဘုရားလောင်းပါလေပိုင်ဆိုင်ဟုတ်လားအေးနောက်ပါလေတကူ၄မျိုးဒီလိုက်တကူဘယ်နှမျိုးလဲ၄မျိုးအဲ့ဒီတကူ၄မျိုးကဘာတွေလဲဆိုတာမန်လူတွေထက်ပိုပြီးတော့ဘုရားလောင်းမဟာသုရတနာမင်းကြီးဒီရုပ်ဆင်းအင်္ဂါပိုပြီးတော့ရှုကျင့်တဲ့ဘွယ်တင့်တယ်နော်တာမန်လူတွေထက်ပိုပြီးတော့အသက်ရှည်တယ်တာမန်လူတွေထက်ပိုပြီးတော့အနာရောဂါကင်းတယ်သုံးချက်ရှိသွားပြီနော်အေးနောက်ဆုံးပါလဲဆိုတော့ပုံနာတွေတကြွေတွေကသာသမီကဖေကိုချစ်တယ်လို့မျိုးမဟာသုရတနာမင်းကြီးကိုချစ်တယ်တဲ့အမြဲတမ်းကြည့်ခြင်းနေတခါမှယထာနဲ့မဟာသုရတနာမင်းကြီးကမြို့ထဲကိုထွက်အရှင်မင်းနေရကြည့်လို့အာမရလို့ဖြည်းဖြည်းသွားပါလို့ဒီလိုပြောကြတယ်လေနော်အဲ့ဒါလောက်ထိပါလေတထေးတွေတကြွေတွေပုံနာတွေကဘုရားလောင်းကိုပါလေချစ်မြတ်နိုးတယ်အဲ့ဒါဘုရားလောင်းရဲ့ပါလေတကူဟုတ်လားအဲ့ဒီလိုယတနာ9ပါးနဲ့တကူ၄မျိုးကိုဦးဇင်းတို့ဘုရားလောင်းကြီးကပိုင်တော့ဒီနေ့တော့ဦးဇင်းတို့ဘုရားလောင်းကစဉ်းစားတယ်တဲ့ငါဒီလောက်ကြီးကျယ်တဲ့စည်းစိမ်ချမ်းသာဒီလောက်ကြီးကျယ်တဲ့အစွမ်းကိုရတာဟာဘာကြောင့်လဲလို့စဉ်းစားတယ်ဒီအဲ့ဒီလိုစဉ်းစားတော့လေဘာကိုသွားတွေ့တော့ဆိုလို့တရား၃မျိုးကိုသွားတွေ့ဒီတိတ်တရားဘယ်နှမျိုးတွေ့လဲ၃မျိုးအဲ့ဒါဘာများလဲဆိုတော့ဒါနရေဒါနဆိုတာဘာလဲသိတယ်နော်ဒီပိဋကကြီးပေကံစွန်ကျဲလူတန်းချင်းဆိုတဲ့ဒါနရေနောက်ဓမ္မဓာတွေရေမရေရေးထားတဲ့ဓမ္မဓမ္မဆိုတာမိမိကိုယ်ကိုယဉ်ကျေးအောင်လိမ္မာအောင်ဆုံးမနိုင်တဲ့တရားကိုဓမ္မလို့ဟုတ်လားဖြစ်လျာဘဝမှာကိုယ့်ကိုယ်ကိုထိမ့်သိမ့်နိုင်တဲ့ဆုံးမနိုင်တယ်အဲ့ဒါပါလေဓမ္မ
နောက်ဆုံးကသီလတန်ယမကိုယ်နှုတ်နှလုံးသုံးပါးကိုစောင့်စည်းနိုင်တာဟုတ်လားအေးအဲ့ဒီတရားသုံးလုံးဖြစ်လျာဘဝမှာပြည့်စုံခဲ့လို့မဟာသုဒ္ဓနာမင်းကြီးဟာဒီလောက်ကြီးကျယ်တဲ့စည်းစိမ်ချမ်းသာတဲ့တကူလေးမျိုးကိုပိုင်တာလို့သူကသူသိဟုတ်လားအဲ့ဒီလိုနဲ့ဦးဇင်းတို့သုဒ္ဓံကိုလူရင်းရအောင်ပြောရတယ်ဒီနန်းတော်ကြီးတွေသိပြီးတော့ကြီးကျယ်တဲ့နန်းတော်ကြီးတွေဘယ်သူလာပြီးတော့ဆောက်ပြီးတော့ဆိုတရားမင်းကဝိသယုံနတ်သားကိုဆေလွတ်ပြီးတော့ဆောက်ပေးထားတာနော်ဒီကကြီးမိုင်းမြတ်အဲ့ဒီမှာအင်မတန်ကြီးကျယ်တဲ့ဒီတန်းစည်းစိမ်ကိုဘုရားလောင်းခံစားပြီးတော့နေရင်းနဲ့နှစ်တွေအများကြီးကြာလာတဲ့အခါနော်နှစ်တွေအများကြီးကြာလာတယ်နော်အဲ့ဒီလိုကြာလာတဲ့အခါကျတော့ငါရဲ့ကုသိုလ်ကြောင့်ဖြစ်လာတဲ့ဒီစည်းစိမ်တွေကုသိုလ်ကိုတန်ဖိုးထားသောအဖြစ်ငါကုသိုလ်ကိုထပ်ပြီးတော့လုပ်မယ်ဆိုပြီးတော့မဟာဝိယုဟာပြတ်သက်ဆိုတာရှိတယ်အဲ့ဒီပြတ်သက်တော်ကိုဘုရားလောင်းကတက်ခါဒီမှာဘယ်လိုပြောသေးလဲဆိုတော့ပေးသက်တို့မှတ်သားနေရာလေးတွေပဲဦးဇင်းကကွက်ပြီးတော့ပြောတာနော်ဟဲ့ကာမဝိတက်သင်အဲ့ဒီနားမှာနေရဒီပြတ်သက်တော်ကိုငါနဲ့တူတူမလိုက်ခဲ့နဲ့တင့်နေရာဟာအဲ့ဒီနားမှာပဲရှိကာမဝိတက်ကိုအသက်ရှိတဲ့တတ္တဝါတကောင်လို့ဆက်ဆံတာဘုရားလောင်းကသိလားကာမဂုဏ်ကိုကြံစီတာကိုဘာခေါ်မလဲကာမဝိတက်ဟုတ်လားအေးနောက်ဗျာပါဒဝိတက်ဝိဟိတဝိတက်ညှင်းဆဲခြင်းနဲ့နှိမ့်ဆက်ခြင်းနဲ့ဒေါသဖြစ်နေတဲ့အကျဉ်းလေးမင်းတို့ရဲ့နေပင်ဟာအဲ့ဒီနားမှာပဲရှိတယ်မင်းတို့အဲ့ဒီနားမှာပဲနေခဲ့ငါနဲ့အတူတူပြတ်သက်ပေါ်ကိုတက်ပြီးတော့လိုက်မလာခင်းနဲ့အဲ့ဒါလိုကြုံသွားပြီးတော့ဘုရားလောင်းကပြတ်သက်ပေါ်တက်သွားတာပြတ်သက်ပေါ်တက်သွားပြီးတော့တရားနှလုံးကျင့်သုံးတာအဲ့ဒီမှာသရုဋ္ဌဇံကိုရနော်ဘုရားလောင်းကြီးပြတ်သက်ပေါ်မှာဗာရလေသရုဋ္ဌဇံရတယ်အဲ့ဒီသရုဋ္ဌဇံချမ်းသာနဲ့နှစ်ပေါင်းများစွာနေတာနော်ဘယ်မိဗျာမှလည်းတယောက်မှအလားမခံဘူးသူ့စီကိုလေစားနေရတောက်နေရပို့တဲ့မင်းကြီးတယောက်ပဲလာခံအဲ့ဒီလိုနဲ့ဇံချမ်းသာနဲ့ဦးဇင်းတို့ဘုရားလောင်းကြီးနေလိုက်တာပိုင်းထားတဲ့စည်းစိမ်တွေကတော့အများကြီးပဲနော်မြို့ပေါင်း84,000နန်းတော်ပေါင်း84,000ဟုတ်လားအများကြီး84,000 84,000လေးဦးဇင်းတို့အကျဉ်းမပြောပါဥပောသရဆင်မင်းဥဆောင်တဲ့ဆင်ပေါင်း84,000ဝလာဟကမြင်းခေါင်းဆောင်တဲ့မြင်းပေါင်း84,000အဲ့ဒါလို့84,000ပေါင်းမြောက်များစွာသုဘဒမိဖုရားကြီးဥဆောင်တဲ့မိဖုရားပေါင်း84,000အများကြီးကိုပိုင်းဆိုင်နေသောမင်းမြတ်တွေအဲ့ဒါတွေကိုမခံစားဘဲနဲ့ဘယ်ချမ်းသာနဲ့နေနေတာလို့ဇန်ချမ်းသာနဲ့နေနေတာအဲ့ဒါဇန်ချမ်းသာနဲ့နေရင်းနဲ့ဒီနေ့တော့ဘာဖြစ်တော့ဆိုတော့ဘုရားလောင်းကသူ့ကိုယ်သူသိတဲ့အတွက်ကြောင့်မလို့ငါသုတိစိတ်ကြတော့မယ်ငါဗြဟ္မပြည်ရောက်တော့မယ်ဆိုတာသိတယ်ဘုရားလောင်းကသိတဲ့အတွက်ကြောင့်ထန်းတော်ထဲမှာနော်သူပိုင်တဲ့ထန်းတော်ထဲမှာထန်းတော်ဥယျာဉ်ရှိတယ်ရွှေတွေငွေတွေနဲ့လှုပ်ထားတဲ့ထန်းပင်အတုတွေပေါ့နော်တခါကြီးမိုင်းညာအဲ့ဒီတွေကဓမ္မရေကန်နာမှာအလုတ်အကျွေးကိုညောင်ဆောင်ခင်းခိုင်းပြီးတော့အဲ့ဒီမှာသွားပြီးတော့လေယောင်ဆက်အဲ့ဒီချိန်မှာပဲတိုက်ဆိုင်ဦးဇင်းတို့သုဘဒမိဖုရားကြီးကောင်းဆောင်တဲ့မိဖုရားပေါင်း84,000မတို့ရဲ့အရှင်သခင်ကိုတို့မဖူးမြော်ရတာကြာပြီဒါကြောင့်မို့လို့အရှင်သခင်ကိုတို့သွားပြီးတော့ဖူးမြော်ကြမယ်ဆိုပြီးတော့မိဖုရားတွေဦးဇင်းတို့ဘုရားလောင်းသားကိုချင်းကပ်လာအဲ့ဒီလိုချင်းကပ်လာတော့သုဘဒမိဖုရားကြီးကဉာဏ်ရှိတယ်ဘုရားလောင်းကိုအောက်ကနေတစိမ့်စိမ့်ဖူးရင်းနဲ့မဟာသုရတနာစัจ जा မင်းကြီးဟာအရေးအစင်းတွေအင်မတန်တန့်ရှင်းကြည်လင်းနေတယ်ထမ်းသီးမဲ့ရဲ့မျက်နှာဝလို့နော်ဒီကနေ့မိုက်မြတ်ဇီးသီးမဲ့ကလေးများကိုပုတ်ထားတယ်လို့မျိုးအဲ့ဒါတော့အရေးအစင်းကြည်လင်းနေတယ်ဆိုရင်မဟာသုရတနာစัจ जा မင်းဟာနတ်ရွာဆံကံတော်များကုန်မလို့လားမသိဘူးလို့ဒီလိုစဉ်းစားမိတယ်လေဟုတ်လားအဲ့ဒါနဲ့စိတ်ပူပြီးတော့အဲ့ဒီသုဘဒမိဖုရားကြီးကဦးဇင်းတို့ဘုရားလောင်းကိုရှောက်ဒေဝရှင်မင်းကြီးကုသဝရိရာဇဒာနီကုသဝရိရာဇဒာနီပမုခာနီကုသဝရိမင်းနေပြည်နယ်မှုရှိကုန်သောဣမာနိသတုရာတိနိနဂရသဟတန္တိဤ84,000သောမြို့ကြီးတို့သည်ဒေရှင်မင်းတရားယတန်တကာနိဥစ္စာပစ္စည်းတို့ပါ၏ကုသဝရိမင်းနေပြည်မှုပြုတဲ့ဟောဒီမြို့ပေါင်း84,000သည်ရှင်မင်းကြီးပိုင်းတဲ့မြို့ပေါင်း84,000ဖြစ်တဲ့ဒေဝရှင်မင်းကြီးဣဋ္ဌထုမင်းကြီးပိုင်တဲ့ပစ္စည်းတွေရဲ့အပေါ်မှာဇန္နံချစ်ခင်မြတ်နိုးခြင်းဆိုတဲ့ဆန္ဒကိုဇနေဟိဖြစ်စေပါလောအရှင်မင်းကြီးပိုင်တဲ့ဟ
ဟောဒီကုသဝရီမင်းလေးကြီးအမှုရှိတဲ့မင်းလေးကြီးပေါင်း8400ဟာအရှင်မင်းကြီးရဲ့ပစ္စည်းဥစ္စာတွေပါအဲ့ဒီအရှင်မင်းကြီးရဲ့ပစ္စည်းဥစ္စာတွေရဲ့ပုံမှာချစ်မြတ်နိုးမှုဆန္ဒကိုဖြစ်ပါစေဆိုလိုတာကပစ္စည်းတွေရဲ့ပုံမှာငက်ကွက်ပါအောင်လို့ပြောတာသေမာဆိုလို့ဟုတ်လားဣဒာရှင်မင်းကြီးပိုင်တာတဲ့ထိုပစ္စည်းတွေရဲ့အပေါ်မှာဇန္နံလူဆန္ဒကိုဇနိဟိဖြစ်ပါစေလောဇီဝိတေရှင်မင်းကြီးရဲ့အသက်ရဲ့ပေါ်မှာအဘိခံငက်ကွက်ခြင်းကိုကရောဟိပြုတော်မူပါလောအရှင်မင်းကြီးရဲ့အသက်ကိုလည်းအရှင်မင်းကြီးငက်ကွက်ပါအောင်အသက်ရဲ့အပေါ်မှာတွေ့တာတဲ့စိတ်သေလိုတဲ့စိတ်မဖြစ်ဖဲနဲ့ဒီအသက်ကိုခင်မင်မြတ်နိုးတဲ့စိတ်မသေးဖို့အားတင်းထားပါအောင်ပေါ့အရက်တို့ပြောရရင်နော်ဒီကကြီးမိုင်းမြတ်အဲ့ဒီလိုဘုရားလောင်းကိုလျှောက်အဲ့ဒီမှာလျှောက်တာတွေကအများကြီးပဲဟောဒီမှာဓမ္မပြတ်သက်ကြီးအမှုပြုတဲ့ပြတ်သက်ပေါင်း8400အဲ့ဒါအရှင်မင်းကြီးပိုင်တာတဲ့ပြတ်သက်တွေပါအဲ့ဒီပြတ်သက်တွေရဲ့အပေါ်မှာအရှင်မင်းကြီးဆန္ဒကိုဖြစ်ပါစေအရှင်မင်းကြီးရဲ့အသက်ရဲ့အပေါ်မှာလည်းပဲငက်ကွက်မှုထားပါဦးနော်ပြီးတော့သူပ္ပဒမိဖုရားမှုပြုတဲ့မိဖုရားပေါင်း8400ရဲ့ပုံမှာလည်းငက်ကွက်မှုရှိပါဦးအသက်ရဲ့ပုံမှာလည်းငက်ကွက်မှုရှိပါဦးအဲ့ဒါလို့မင်းကြီးပိုင်တဲ့ပစ္စည်းဦးဇင်းတို့အကျေမပြောတော့ဘူးနော်စင်နေမြင်းနေယထာတွေတထေးတွေတကြွယ်တွေဒီဟာတွေအကုန်လုံးကိုတစ်ခုချင်းစီတန်းပြီးတော့ဒီပိုင်တဲ့ပစ္စည်းတွေရဲ့အပေါ်မှာအရှင်မင်းကြီးအလိုဆန္ဒကိုထားပါအသက်ရဲ့အပေါ်မှာငဲကွက်မှုကိုစွန့်မပြစ်လိုက်ပါနဲ့လို့အဲ့ဒီလိုပါလေဘုရားလောင်းကိုလာပြီးတော့လျှောက်တဲ့အခါကျတော့ဘုရားလောင်းကဘာပြန်ပြောလို့ဆိုဒေဝီမိဖုရားတွန်းတင်သည်ဒီကရတ္တန်ရှိလျက်လာစွာသောကာလပတ်လုံးမင်္ဂရဲ့အပေါ်မှာဣတိမြတ်နိုးဝဲကောင်းကုန်သောကန္တိဟိနှစ်သက်ဖွယ်ကောင်းကုန်သောမနာပိစိတ်နှလုံးကိုရှင်ပြုံးစေတတ်ကုန်သောဝဆနေဟိစကားတို့ဖြင့်သမုဒ္ဒါစရိတဝါဆိုခဲ့ပြီးတော့မှထသပနာထိုကဲ့သို့ဆိုခဲ့သည်ဖြစ်ပါလေရဲ့ပစ္စည်းမေကာလေးယခုလိုနောက်ဆုံးကာလမှာအကန္တိဟိမြတ်နိုးဝဲမကောင်းကုန်သောအနိဋ္ဌိဟိမြတ်နိုးဝဲမကောင်းကုန်သောအကန္တိဟိနှစ်သက်ဖွယ်မကောင်းကုန်သောအပိယဟိချစ်စရာမကောင်းကုန်သောအမနာပိဟိစိတ်နှလုံးကိုရှင်ပြုံးစေခြင်းကမစွမ်းနိုင်သောဝဆနေဟိစကားတို့ဖြင့်သမုဒ္ဒါစရတိဆိုပြီးဤတကားမိဖုရားတသက်လုံးမင်းဟာလေငါအတွက်ညံတို့စရာကောင်းတဲ့စကားချစ်စရာကောင်းတဲ့စကားတန်ဖိုးရှိတဲ့စကားဒီလိုစကားတွေကြီးမင်းတသက်လုံးငါကိုပြောခဲ့ပြီးတော့မှအခုလိုနောက်ဆုံးအချိန်ရောက်မှဘယ်နဲ့ကြောင့်မုန်းစရာကောင်းတဲ့စကားအနိဋ္ဌာယုံမျက်နှိုးစရာမကောင်းတဲ့စကားချစ်စရာမကောင်းတဲ့စကားတွေကိုမင်းဘာကြောင့်ငါနာလာပြောတာတော့တဲ့အဲ့ဒါဟိုဟာပြောတာကအဓိပ္ပာယ်တစ်မျိုးဘုရားလောင်းသတ်မှတ်တာကအဓိပ္ပာယ်တစ်မျိုးတူသလားမတူဘူးမိဖုရားကြီးကတော့ဒီမှာသုတိတိတ်ကြသေမာဆိုလို့တယုတရားပြောနေတာမဟုတ်လားဟုတ်လားဘယင်မင်းမြတ်ကိုပါလေပိုင်ဆိုင်တဲ့ပစ္စည်းတွေကိုဆန္ဒထားပါဦးမိမိရဲ့အသက်ပေါ်မှာတွေ့တာမှုကိုစွန့်မပြစ်လိုက်ပါနဲ့သေမာဆိုလို့လာပြီးတော့ပြောနေတာဟုတ်လားအဲ့ဒါကိုဘုရားလောင်းကဘယ်လိုသတ်မှတ်တယ်လဲတသက်လုံးငါအနာလေးမှာမျက်နှိုးစရာစကားကိုပြောခဲ့တဲ့မင်းဟာလေဘယ်နဲ့ကြောင့်အခုနောက်ဆုံးအချိန်ကြမှာမျက်နှိုးစရာမကောင်းတဲ့တန်ဖိုးမရှိတဲ့ချစ်စရာမကောင်းတဲ့စကားတွေဘယ်နဲ့ကြောင့်လာပြောနေတာတော့အဲ့ဒီလိုပြောတော့သုလသုဝရသူမတာမိဖုရားကြီးကမျက်ရည်တွေကျပြီသူမပြောတတ်တော့ဘယင်ကြီးကြိုက်အောင်သူဘယ်လိုပြောရမယ်ဆိုတာသူမသိတော့ဟုတ်လားအဲ့ဒါနဲ့ဘယင်ကြီးကိုလျှောက်တယ်ရှင်မင်းနေရအဲ့ဒီလိုဆိုလို့ရှိရင်ဘယင်ကြီးမျက်နှိုးအောင်ချစ်စရာကောင်းတဲ့စကားနှစ်သက်ဖွယ်ကောင်းတဲ့စကားမျက်နှိုးစရာကောင်းတဲ့စကားဆိုတာဘယ်လိုစကားမျိုးပါလဲဗျာဘယ်လိုတော်ဥတင်ရမှာလဲဘယ်လိုလျှောက်ထားရမှာလဲအဲ့ဒီမှာဦးဇင်းတို့ဘုရားလောင်းကြီးကသင်ပေးမိဗျာမင်းငါအတွက်မျက်နှိုးစရာကောင်းတဲ့စကားကိုပြောခြင်းတယ်ဆိုရင်လေဟိုးရှင်မင်းကြီးဟောဒီချစ်ခင်ရမျက်နှိုးအပ်တဲ့သက်ရှိသက်မဲ့ပစ္စည်းတွေဆိုတာတနေ့ကြတော့အလုံးကွေကွဲသွားကြတာကြီးပါပဲဗျာအဲ့ဒါလိုပြောသင်ပေးနေတာသိလားဟုတ်လားအရှင်မင်းကြီးရဲ့အသက်နဲ့စည်းစိမ်ရဲ့အပေါ်မှာငက်ကွက်တွေ့တာမှုတွေထားမနေပါနဲ့ဗျာလို့မင်းအဲ့ဒါလိုပြောတကယ်လို့ငက်ကွက်မှုတန်းလန်းနဲ့သေရတယ်ဆိုရင်အဲ့ဒါဆင်းရဲခြင်းရဲ့အကြောင်းပါဗျာလို့မင်းအဲ့ဒါလိုပြောပိဋကတခုချင်းသင်နေတာသိလားငက်ကွက်မှုနဲ့သေရတာဒီသူ
သူတော်ကောင်းနေကဲ့ရဲ့ပါတယ်ဗျာဒါကြောင့်မဲကွက်မှုတန်းလန်းနဲ့မသေးပါနဲ့ပိုင်ဆိုင်တဲ့ပစ္စည်းတွေရဲ့အပေါ်မှာဆန္ဒကိုစွန့်ထားလိုက်ပါမိမိရဲ့အသက်ရဲ့အပေါ်မှာလည်းပဲငဲ့ကွက်တွေ့တာမှုကိုစွန့်ထားလိုက်ပါလို့မင်းငါ့ကိုအဲ့ဒါလို့ပြောတဲ့အော်စရာကောင်းတယ်နော်ဒီကကြီးမိုင်မြအဲ့ဒါနဲ့ဘုရားလုံးသင်ပေးတဲ့အတိုင်းသူ့ဘာသာမိဘုရားကြီးကမျက်ရည်တွေကြားပြီးတော့ဘေးကနေလက်အုပ်ချီပြီးတော့ရှောက်ရတယ်နော်ဒေဝရှင်မင်းကြီးတပ်ပြီးဝါလုံးစုံသားလင်ဖြစ်ကုန်သောပြီးရင်ဟိချစ်ခင်စရာကောင်းကုန်သောမနာပေစိတ်နှလုံးကိုရွှင်ပြုံးစေတတ်ကုန်သောညာတိအာရိဆွေမျိုးအစရှိသောပိုင်ဆိုင်သောအရာတို့နှင့်နာနာဘာဝဝိနာဘာဝအညထာဘာဝနာနာဘာဝပฏิတန်ဒီချမ်းပြီးတော့တကွဲသည်ဖြစ်ရခြင်းဆိုတဲ့ဖြစ်သည်၎င်းဝိနာဘာဝသေဆုံးတဲ့ဖြင့်တကွဲသည်ဖြစ်ရတဲ့ဆိုတဲ့အဖြစ်သည်၎င်းအညထာဘာဝဘဝချမ်းပြီးတော့တကွဲသည်ဖြစ်ရတဲ့ဆိုတဲ့ဖြစ်သည်၎င်းအဟောတိဖြစ်ရမှာပါဗျာတတ္တဝါတွေဆိုတာတနေ့ကြတော့ကွဲသွားကြတာကြီးပါပဲဗျာသင်ပေးတဲ့တိုင်လျှောက်ရတာနော်ဒေဝရှင်မင်းမြတ်သာပိခငဲ့ွယ်ခြင်းနဲ့တကွာကာလံသေဆုံးခြင်းကိုမဟာအာကာရိသင်မပြုပါလေနဲ့ငဲ့ွယ်ခြင်းနဲ့တကွာသေဆုံးခြင်းကိုမပြုပါလေနဲ့ဖေယသာပိခငဲ့ွယ်ခြင်းနဲ့တကွာကာလံသေဆုံးခြင်းကိုမဟာကာတိမပြုပါနဲ့ဖေယပြုတော်မမူပါနဲ့ဖေယသာပိခတံငဲ့ွယ်ခြင်းနဲ့တကွာကာလံကိရိယာသေဆုံးရတယ်ဆိုတာဒုက္ခဆင်းရဲလာပါ၏ဖေယပြောတာလေးကအင်မတန်လေးပဲရှိတယ်နော်ငဲ့ွက်ခြင်းနဲ့တကွသေရတယ်ဆိုတာဆင်းရဲပါတယ်တဲ့ပိုင်ဆိုင်တာတွေအလုံးဟာကိုယ်ကွင်းသွားမှကြီးပါပဲပျက်စီးသွားမှကြီးပါနော်အဲ့ဒီတော့ပျက်စီးသွားမယ့်အရာတားလို့မရတဲ့အရာကွဲလို့မရတဲ့အရာတွေကိုကိုကဆန္ဒနဲ့အတင်းသာဆုပ်ကင်ထားတဲ့မှာသလားမထားတဲ့ကိုကဆုပ်ထားမယ်ဆိုရင်ကိုအဲ့ဒါကကိုယ့်လက်ထဲမှာအမြဲတမ်းရှိနေမှာလားမရှိဘူးနော်တခါကြီးမိုင်းမြဒါလေးကိုဦးစင်းစဉ်းစားမိတာလေးနည်းနည်းပြောခြင်းဆိုကြပါစို့ကိုယ့်လက်ထဲမှာဟိုကကျိုးတစ်ချောင်းနဲ့ပစ္စည်းတစ်ခုကိုဆွဲပြီးတော့ကိုကအဲ့ဒီပစ္စည်းကိုဆုပ်ထားတယ်ဆိုကြပါစို့ကိုကလည်းအတင်းဆွဲနေတယ်ကိုကလည်းအဲ့ဒီပစ္စည်းကိုမလွတ်နိုင်ဘူးအတင်းဆုပ်ထားတယ်ဆိုကြပါစို့နော်အဲ့ဒီမှာတစ်ဖက်လူကမဖြစ်ဖြစ်အောင်သူကတော့ဆွဲပြတ်သွားမှာပဲဆိုရင်ကိုဆုပ်ထားရင်ဆုပ်ထားသလောက်မလွတ်လိုက်ရမှလည်းမဟုတ်ဘူးလွတ်တော့လွတ်လိုက်ရမှာသို့တော့ဆုပ်ထားတာပြင်းရင်ပြင်းထန်တဲ့လောက်ကိုယ့်ရဲ့လက်ဟာနာကျင်တယ်ဟုတ်လားတခါကြီးမိုက်မြအကယ်၍များလွတ်ပေးလိုက်မယ်ဆိုလို့ရှိရင်လက်လုံးဝနာမှာမဟုတ်ဘူးနော်အဲ့ဒါကိုကမပေးနိုင်ဘူးဆိုပြီးတော့ကြကုတ်ကြခက်ဆုပ်ထားရင်ဆုပ်ထားသလောက်သွေးတွေပါလေလက်ထွက်ချင်ထွက်သွားမယ်ဟုတ်လားလက်တွေပါလေကျုပ်ပဲ့ရင်လည်းကျုပ်ပဲ့သွားမယ်ပေးတဲ့ရဟိုဘက်ကဆွဲတဲ့လူကတော့တဘာဝတရားမို့လို့လုံးဝအလျှော့ပေးမှာမဟုတ်နော်တခါကြီးမိုက်မြအဲ့တော့ဒကာမတို့ဦးဇင်းတို့ပိုင်ဆိုင်ပါတယ်လို့သတ်မှတ်ထားတဲ့အရာတွေကိုစိတ်နဲ့ဆုပ်ထားမယ်ဆိုရင်တဘာဝတရားကတော့ဆွဲမှာပဲနော်သူကအမြဲတမ်းကိုယ်ကွင်းမှုဖြစ်အောင်ဆွဲကိုဆွဲမှာသူ့ဘက်ကဘယ်တော့မှအရှုံးမရှိဘူးအဲ့တော့သေချာပေါက်လွတ်လိုက်ရမယ်ဆိုတာကိုသိထားတဲ့လူတစ်ယောက်တည်းဆွဲလာရင်အရင်နဲ့လွတ်တာလွတ်ပေးလိုက်အဲ့ဒါအသက်သာဆုံးနည်းပဲနော်တခါကြီးမိုင်မြဒါကြောင့်တစ်ချိန်ချိန်မှာကိုယ်ကွင်းကြရမယ့်အရာတွေကိုလောဘတရားတက္ကာယတရားနဲ့ဆုပ်ကင်ထားတဲ့မှာလားမထားတဲ့ဘူးမထားတဲ့ဘူးနော်ကျိုးကလေးတင်းလာပြီဆိုကိုင်းသဘောပဲဘာကြောင့်ဆုပ်ထားလို့လည်းရမှာမဟုတ်ဘူးဟင်းတခါကြီးမိုင်းမြဆုပ်ထားလို့ကိုရနိုင်တဲ့အရာဟုတ်သလားမရနိုင်ဘူးမရနိုင်ဘူးအဲ့ဒါကိုပြောပြတနေ့နေ့မှာကိုယ်ကွင်းကြရမှာကြီးပဲဒါကြောင့်ငဲ့ွက်ချင်းနဲ့တကွာမသေးဆုံးလိုက်ပါနဲ့ဒါပြောတာနော်ဘာဘေကတာငဲ့ွက်ချင်းနဲ့ကာလကိရိယာသေဆုံးတယ်ဆိုတာဒုက္ခဆင်းရဲလာပါ၏ဖေယဘာဘေခတာငဲ့ွက်ချင်းတဲ့တကွာကာလကိရိယာသေဆုံးခြင်းကိုဗုဒ္ဓဒီဘုရားဆရှိသောအရိယသူတော်ကောင်းတို့သည်ကရဟိတာစကဲလေကဲ့ရဲ့ပါ၏ဖေယငဲ့ွက်ချင်းနဲ့သေရတဲ့မစွန့်နိုင်မလွတ်နိုင်မဲနဲ့မဖြစ်လို့သာသေလိုက်ရတဲ့မသာမျိုးကိုအရိယသူတော်ကောင်းတွေဘုရားဆရှိတဲ့အရိယသူတော်ကောင်းတွေကပါလေကဲ့ရဲ့တယ်ရှုံချတယ်ဟုတ်တာဗောငဲ့ွက်ချင်းနဲ့သေလို့ရှင်ပိဋကရင်ပြိတ္တာဘုံဘဝလောက်တော့အသာလေးသွားဟင်တခါကြီးမိုက်ရဟုတ်လားဒါဘူးမပြတ်ဘူးပြတ်သားမှုမရှိဘူးမစွန့်လို့ရမှာလည်းမဟုတ်တဲ့တရားကြီးကိုစွန့်လို့ပြီးတော့စိတ်မချမ်းသာနဲ့သေသွားတယ်ဆိုရင်ကောင်းတဲ့ဘဝရောက်နိုင်မှာမလားမရောက်နိုင်ဘူးဆင်းရဲပြီမို့လားအဲ့တော့အဖြေကိုစောစောတည်းကကြိုသိထားတဲ့နော်ဒီပစ္စည်းတွေစွန့်ရမယ်ဒီအတိုင်းဝိုင်းကိုစွန့်ရမယ်
မဖြစ်လို့သာအခုသူတို့နဲ့ပေါင်းနေရပြီမလို့တစ်ချိန်ချိန်မှာစွန့်ရမယ်ဆိုတာကိုရှင်းရှင်းလင်းလင်းသိမထားသင့်ဘူးလားသိထားသင့်တယ်အချက်ပေးခေါင်းလုံးလှုပ်တာနဲ့တပြိုင်တည်းလက်ကိုအသာသာဖွပေးထားလိုက်တော့အကိုင်းယူခြင်းနဲ့ယူသွားပြီလို့ဘာကြောင့်လဲစုပ်ထားလို့မှမရမဲ့အတူတူကိုဟုတ်လားဒီမိုက်မြအေးအဲ့ဒါကြောင့်သုလသုဘရာမိဖုရားသုဘရာမိဖုရားကြီးကမင်းကြီးငဲ့ကွက်ချင်းတဲ့တကွသေရတာဟာဆင်းရဲပါလေငဲ့ကွက်ချင်းတဲ့တကွသေခြင်းကိုဘုရားအစရှိတဲ့သူတော်ကောင်းကြီးတွေဟာကဲ့ရဲ့ပါတယ်လို့ဘုရားလောင်းသင်ပေးတဲ့အတိုင်းမျက်ရည်လဲရွဲနဲ့မရှောင်ရဘူးလားရှောင်ရတယ်အဲ့ဒီမှာဆက်ပြီးတော့သူလျှောက်တယ်ကုသဝရိယရာဇဒာနိကုသဝရိယရာဇဒာနိပမုခန္တိကုသဝရိယမှုပြုတော်ဣမာနိသတုရာတိတိနဂရသဟတနိဤရှိတောင်းလေးတောင်သောမင်းတန်တော်တို့သည်တေရှင်မင်းတရားဤတန်တကာလေးဥစ္စာပစ္စည်းတို့ပါသည်ဣဋ္ဌာရှင်မင်းကြီးပိုင်းတဲ့ထိုပစ္စည်းဥစ္စာတွေရဲ့အပေါ်မှာဇာဏံသနာကိုပဇဟပေဆွတ်မှာတော့ကြောင်းမြန်ပြန်ပြောခိုင်းတာနော်သောတော်ကဒီပိုင်တဲ့ပစ္စည်းတွေရဲ့အပေါ်မှာသနာကိုထားပါအောင်လို့သူရှောက်နေတာဟုတ်လားခုဘုရားလောင်းကသင်ပေးတဲ့အတွက်ကြောင်းမြန်ပြန်မရှောက်ဘူးလားဒါတွေရဲ့အပေါ်မှာဆွဲလန်းမှုသနာကိုချစ်ခင်မှုသနာကိုစွန့်တော်မူပါလောပိဋကကိုကမစွန့်လေသူကစွန့်ရတော့မဲ့အနေထားရောက်နေတာကိုဟုတ်လားအေးစွန့်တော်မူပါလောဒီလိုပြောတယ်ဟုတ်လားဇီဝိတယအသက်ရဲ့ပုံမှာအဘေခံငဲ့ကွယ်ခြင်းကိုမာကရောတိမပြုပါနဲ့ဖေယအသက်ရဲ့ပုံမှာငဲ့ကွယ်နေတာတွေကိုလည်းပဲရှင်မင်းကြီးလုံးမနေတော့နဲ့ဒီလိုလျှောက်ခိုင်းတယ်ဟုတ်လားအဲ့ဒီလိုသုဘဒာမိဖုရားကြီးကဘုရားလောင်းကိုအဲ့ဒါလိုလျှောက်တာဒီစကားလေးတွေဟာပိဋကတို့ဦးဇင်းတို့အတွက်အင်မတန်တန်ဖိုးရှိတဲ့စကားလေးတွေလို့ဦးဇင်းတို့ထင်တယ်ဟုတ်လားဒီမိုက်မြသူပြောသွားတာဘယ်တစ်ချက်ရှိတော့စစ်စစ်ပေါက်ပေါက်ပြန်ပြောပြမယ်ဟုတ်လားအားလုံးသောຢာတွေဟာဝဲကွာကြရလိမ့်မယ်ဒါကြောင့်ငဲ့ကွက်ချင်းနဲ့မသေးပါနဲ့ငဲ့ကွက်ချင်းနဲ့သေရင်ရှင်ရဲပါလေငဲ့ကွက်ချင်းနဲ့သေရင်အကဲ့ရဲ့ခံရတတ်ပါလေဒါကြောင့်အားလုံးကိုစွန့်လွတ်ပြီးတော့စိတ်ထဲမှာအသင့်ပြင်ထားပါနော်ဒီမိုက်မြဟုတ်လားတစ်ချိန်ချိန်မှာစွန့်ကိုစွန့်ရရမယ်အေးလိုအပ်နေတဲ့အချိန်မှာအသုံးချမယ်ဆိုတဲ့စိတ်ကတော့ရှိတာပေါ့ဒီမိုက်မြဟုတ်လားဒါကိုလိုအပ်တာတဲ့ပို့ပြီးတော့သိမ့်ပိုက်ခြင်းတဲ့စိတ်တွေပိုင်ဆိုင်ခြင်းတဲ့စိတ်တွေညံ့နိုးတဲ့စိတ်တွေရှိနေမယ်ဆိုရင်ကိုဒုက္ခကိုကိုရှာရမရောက်ဘူးလားရောက်တယ်ဟုတ်လားဒါကြောင့်သူပြောတဲ့စကားလေးတွေတန်ဖိုးမရှိဘူးလားတန်ဖိုးရှိတယ်အဲ့ဒါလိုရှောင်ပြီးတော့သုဘဒာမိဖုရားကြီးမျက်ရည်တွေနဲ့အဲ့ဒါလိုရှောင်နေတုံးမှာပဲဦးဇင်းတို့ဘုရားလောင်းဟာသုတိတိတ်ကြသေဆုံးသွားသေတာဟာဘလောက်သူ့ရဲ့ဝေဒနာကပြင်းထန်လဲဆိုတော့တဲ့တထေးတကြွတူဟာလေအစာကောင်းအသောက်ကောင်းကိုစားပြီးတော့မျက်လုံးလေးမှေးပြီးတော့အိတ်ချင်လာသလိုမျိုးလောက်ပဲရှိတယ်တဲ့ထမင်းကြီးရစ်တဲ့လောက်ပဲခံစားရတယ်လို့ဆိုဟုတ်လားကုသိုလ်ကောင်းမှုတွေနဲ့ထုံမွှန်းနေတဲ့ပုဂ္ဂိုလ်ကြောင့်မလို့အသေးဆိုးသလားမဆိုးဘူးဘယ်ရောက်သွားတော့ဇမပြည်ကိုရောက်သွားတယ်ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကจิตသားအာနန္ဒာဟောအာနန္ဒာကိုခေါ်ဟောတဲ့တရားအခုရောက်လာပြီသိလားจิตသားအာနန္ဒာအဲ့ဒီတုန်းကတဲ့သုရတနာစัจ जा မင်းကြီးပိုင်ခဲ့တဲ့ကုသဝရီမင်းနေပြည်ကြီးအမှုပြုတဲ့မင်းနေပြည်ပေါင်း8400ရှိခဲ့တာမှန်နေတဲ့ဒါပေမဲ့လို့ကုသဝရီမင်းနေပြည်တစ်ခုတည်းကိုပဲဘုရားလောင်းဟာနေသွားတာဟုတ်ဒီစကားလေးလည်းအနှစ်သာရရှိတယ်မှတ်ရမယ်ဒီကမာကြီးများတိုင်းပြည်ပေါင်း8400ရှိပေမဲ့လို့တကယ်နေသွားတာကတိုင်းပြည်ဘယ်နှပြည်နေသွားတာတပြည်တည်းနေသွားတာနော်ဓမ္မပြတ်သက်ကြီးအမှုပြုတဲ့ပြတ်သက်ဆောင်ကြီးတွေ8400ရှိပေမဲ့လို့မဟာသုရတနာမင်းကြီးနေသွားတာကဓမ္မပြတ်သက်ဆိုတဲ့ပြတ်သက်ဆောင်တစ်ခုတည်းကိုပဲနေသွားတာဟုတ်လားဟေးဥပဒရဆင်မင်းအမှုပြုတဲ့ဆင်ပေါင်း8400ရှိပေမဲ့လို့သုရတနာမင်းကြီးရှိသွားတာကတော့ဥပဒရဆင်မင်းတကောင်တည်းကိုပဲရှိသွားတာဟုတ်လားဆိုလိုတာကအများကြီးပိုင်ပြီးတော့အများကြီးအသုံးချလို့ရတယ်လို့ထင်နေမှာဆိုလို့မျက်စိလေးမှာဆိုလို့ပြောနေတာဟုတ်လားတကယ်မိုက်မြအေးအဲ့ဒီမှာဘုရားမြတ်စွာဘုရားကအတိအကျပါအဲ့ဒီမှာဝိလဲတော်ပေါင်း8400ရှိတော့ရှိတာပဲအာနန္ဒာယဒါပေမဲ့လို့သုရတနာစัจ जा မင်းကြီးဝိလဲတော်တစုံပဲဝတ်တာဟုတ်လားထမင်းဥပေါင်း8400အချမ်းရံနေပိုးလို့လာပြီးတော့ဆက်သားကြတာပဲသို့တော့ထမင်းဥပေါင်း8400တွေကတကယ်သုံးဆောင်တော့ထမင်းဥတအုပ်ကိုပဲသုံးဆောင်တာဟုတ်လားမိဖုရားပေါင်း8400ရှိပေမဲ့လို့တကယ်နေတော့သူ့ဘဒမိဖုရားတယောက်တည်းနေတာဟုတ်လားအဲ့ဒါလို့တကယ်အသုံးပြုလို့ရတာရင်တကယ်အသုံးပြုလို့မရတဲ့
အသုံးပြုလို့ရတယ်လို့လူသားမန်တွေထင်နေတဲ့ပိုင်ဆိုင်မှုတွေကိုခွဲခြားပြနော်တခါကြီးမိုင်းမြဒါကြောင့်ဘလောက်ပဲကြီးကျယ်နော်ဘလောက်ပဲပိုင်ဆိုင်မှုတွေများဝါယုံပဲစားရတာဟုတ်လားတခါကြီးမိုင်းမြလှယုံပဲဝင့်ရဘာအတွက်ဒီလောက်တို့လောမကြီးတွေအကြီးကြီးဖြစ်နေမှလဲလို့မစဉ်းစားတတ်ဘူးလားစဉ်းစားတတ်တယ်နော်အဲ့ဒီလိုစဉ်းစားမှုမျိုးပေါ်အောင်ပြောနေတာပဲမဟုတ်လားမြတ်စွာဘုရားကအေးဘလောက်ပဲပိုင်ဆိုင်မှုတွေများအသုံးတဲ့တာတစ်ခုကိုပဲသုံးသွားရတာနော်ဒါကြောင့်จิตသားအာနန္ဒာတဲ့အဲ့ဒီတုန်းကငါဘုရားလောင်းကြီးပိုင်ဆိုင်ခဲ့တဲ့အရာတွေအလုံးဟာအခုဘာမှမရှိတော့ဘယ်ရောက်သွားပြီတော့အကုန်လုံးမဖြစ်သွားပြီတော့ပျက်စီးသွားပြီယိုယွင်းသွားပြီချွေယွင်းသွားပြီဟုတ်လားပျက်စီးသွားပြီဒါကြောင့်မို့လို့တဲ့အာနန္ဒจิตသားအာနန္ဒသဗ္ဗတံထိုအလုံးစုံကုန်သောသင်္ခါရတရားတို့သည်သဗ္ဗတံထိုလုံးစုံသောသင်္ခါရတရားတို့ကိုပတ္တရှုစမ်းမှလောကြည်စမ်းမှလောသဗ္ဗေအလုံးစုံကုန်သောတေသင်္ခါရထိုသင်္ခါရတရားတို့သည်အတ္တိတာလွန်ခဲ့ပြီနိရောဓချုပ်ခဲ့ပြီအဲ့ဒီသင်္ခါရတရားတွေဟာလွန်ခဲ့ပါပြီတဲ့အတိတ်မှာကြံခဲ့ပြီအတိတ်ဆိုတာတကယ်ရှိတာမဟုတ်ဘူးเนาะတကယ်ကြီးမိုက်မြအတိတ်ကတကယ်ရှိသလားမရှိဘူးအတိတ်ကလွန်ခဲ့ပြီကုန်ခဲ့ပြီတစ်ချိန်လုံးကပြစ္ဆုတ်ပံကိုပဲအခုအတိတ်လို့ပြောတာမဟုတ်လားဟင်တကယ်ကြီးမိုက်မြအေးအဲ့ဒါကိုပြောတာဒီသင်္ခါရထိုသင်္ခါရတရားတို့သည်အတ္တိတာလွန်ခဲ့ပြီနိရောဓချုပ်ခဲ့ပြီဝိပရိနာမတစ်မျိုးတစ်မျိုးဖောက်ပြန်ပြောင်းလဲ၍သွားခဲ့ကုန်ပြီအဲ့ဒီသင်္ခါရတရားတွေအကုန်လုံးဟာပြောင်းလဲသွားပါပြီတဲ့ဟုတ်လားတကယ်ကြီးမိုက်မြအာနန္ဒจิตအာနန္ဒသင်္ခါရတရားတို့သည်ဧဝံဤသို့ဤပုံအနိစ္စမမြဲကြလေကုန်စွာတကားသင်္ခါရတရားတွေဟာအဲ့ဒါလိုပဲတဲ့မြဲခြင်းသဘောမရှိအာနန္ဒจิตအာနန္ဒသင်္ခါရတရားတို့သည်ဧဝံဤသို့ဤပုံအတုဝခိုင်မာခြင်းမရှိကြလေကုန်စွာတကားအာနန္ဒจิตအာနန္ဒသင်္ခါရတရားတို့သည်ဧဝံဤသို့ဤပုံအနတ္တတိကသက်သာခြင်းသဘောမရှိကြလေကုန်စွာတကားသုံးမျိုးပြောပြတယ်သိလားသင်္ခါရတရားတွေဟာအဲ့ဒါလိုပဲမမြဲကြဘူးအဲ့ဒါလိုပဲမခိုင်မာကြဘူးဟုတ်လားအဲ့ဒါလိုပဲမသက်မသာသဘောရှိကြတယ်တဲ့ဟုတ်လားဒါကြောင့်မို့လို့သင်္ခါရတရားတွေရဲ့အပေါ်မှာအာနန္ဒจิตအာနန္ဒသဗ္ဗသင်္ခါရတို့အလုံးစုံသောသင်္ခါရတရားတို့၌အလမေဝနိဗ္ဗိတိတုံညီငွေခြင်းကအလမေဝသင်္လသေးသာသည်သင်္ခါရတရားတွေရဲ့အပေါ်မှာညီငွေခြင်းကတဲ့ဝိရိစီတုံတမချင်းကင်းခြင်းကလမေဝသင်္လသေးသာသည်ဝိမု စီတုံလွတ်မြောက်ခြင်းကလမေဝသင်္လသေးသာသည်သင်္ခါရတရားတွေရဲ့အပေါ်မှာညီငွေဖို့တဲ့နေဆွဲလန်းမှုကင်းဖို့တဲ့နေလွတ်မြောက်သွားဖို့ကောင်းတယ်တဲ့ဒါတွေရဲ့အပေါ်မှာဆွဲလန်းပြီးတော့ရစ်ပြီးတော့ဒီထဲမှာနစ်ပြီးတော့မနေသင့်ဘူးဆိုတဲ့အဓိပ္ပာယ်ကိုပြောတာနော်တကယ်ကြီးမိုက်မြတ်ဘာပြုလို့လဲသင်္ခါရတရားတွေဟာပျက်စီးသွားတာကြီးပဲမှုဟုတ်လားတကယ်ကြီးမိုက်မြတ်အဲ့ဒီပျက်စီးမှုသည်ဘဝရဲ့တန်တရားရဲ့လောကရဲ့အကြီးကျယ်ဆုံးသောအပြစ်နော်တကယ်ကြီးမိုက်မြတ်ပျက်စီးမှုသည်လောကကြီးရဲ့ပါလဲအကြီးကျယ်ဆုံးအပြစ်ဆိုကြပါစို့တရားဓမ္မတို့ဦးဇင်းတို့ရဲ့ဘဝဟာလေဘာနဲ့တူတယ်လဲဆိုလို့ရှိရင်ဦးဇင်းတို့စဉ်းစားမိတာလေတယုတရားနဲ့ပွဲတတ်တဲ့အရာကိုလှအောင်ပအောင်စီးတွေပါလေးချင်းပြီးတော့တခန္ဓနာဖြစ်အောင်ပစ္စည်းလေးတစ်ခုလုပ်ပဲဆိုကြပါစို့ဟုတ်လားပြီးရင်လွတ်ပေါက်ချလိုက်မယ်အဲ့ဒါဘာဖြစ်သွားမလို့ဝဲပြက်သွားတခန္ဓနာကြီးဖြစ်အောင်တယုတရားကြီးဖြစ်အောင်အရှိန်ယူပြီးတော့ကိုပြင်ဆင်ခဲ့တဲ့အရာတွေဟာဘုံဆိုတစ်ချက်တည်းနဲ့ဘာဖြစ်သွားတော့ပျက်စီးသွားတယ်ဟုတ်လားအေးအဲ့ဒါကိုဦးဇင်းတို့လေဒီဆိုကြီးကတော့ပေးတဲ့ဥပမာကတော့တစ်မျိုးအနန္တာကာတအာကာသဆိုတာအဆုံးမရှိဘူးเนาะတကယ်ကြီးမိုက်တာအဲ့ဒီလိုပဲဆိုကြပါစို့တဲ့အပေါက်ကြီးတစ်ပေါက်ရှိအောက်မှာလည်းပဲအနန္တာကာသဟုတ်လားအဆုံးအစမရှိတဲ့အာကာသကြီးအဲ့ဒါကိုတစုံတယောက်သောပုဂ္ဂိုလ်ဟာအဲ့ဒီအပေါက်ကြီးတွေကိုပစ္စည်းတွေကိုပြစ်ပြီးတော့ထည့်တယ်ဆိုကြပါစို့တဲ့အဲ့ဒီအနန္တာကာသဆိုတဲ့အဆုံးမရှိတဲ့အာကာသကြီးဟာသူဘလောက်ထည့်ပြည့်နိုင်မှာမလားမပြည့်နိုင်တတ္တဝါတို့လုံနေတဲ့အလုပ်ဟာအဲ့ဒါနဲ့အတူတူပဲဒါလေဒီစတော်ကြီးကညံကြီးလို့သူကဥပမာနဲ့ထင်အောင်ပေးတာနော်ခုတရားဓမ္မတို့နေရှိသမျှရရှိသမျှဘဝရှိသမျှဆိုကြပါစို့နော်လုံနေတဲ့အလုပ်တွေဟာအဲ့ဒီအနန္တာကာသဆိုတဲ့အပေါက်ကြီးတဲ့ကိုပစ္စည်းတွေကိုပြည်လိမ့်နိုးနဲ့လှိမ့်ချနေတာနဲ့အတူတူပဲဘာတွေဘယ်လိုပဲလုပ်လို့ပြီးတော့ဘာဖြစ်သွားမှာလဲပျက်စီးသွား
နောက်ထပ်ဥပမာတစ်ခုပေးသေးတယ်မီးပူဇော်တဲ့ပုံနာနဲ့တူတယ်တဲ့ဒကာဓမ္မတို့ဦးဇင်းတို့ကုထုဇင်တွေရဲ့ဘဝသည်ဘာနဲ့တူမီးပူဇော်တဲ့ပုံနာနဲ့တူခြေတုံးကအယူမှားတဲ့ပုံကိုယ်တွေရှိမီးဟာအင်မတန်မြင့်မြတ်တယ်လို့ယူဆပြီးတော့မီးတောက်ကလေးကိုမငိမ့်အောင်ထားနိုင်ရင်သေရင်ဗြဟ္မပြည်ရောက်တယ်လို့ယူဆအဲ့ဒီမီးကိုလေထောပတ်တွေစီတွေကျွေးပြီးတော့ရှို့နိုင်မယ်ဆိုရင်ပိုးပြီးတော့ကုသိုလ်ရတယ်လို့ယူဆအဲ့ဒါမီးပူဇော်တဲ့ပုံနာတွေရဲ့အယူဆပေါ့နော်အဲ့တော့ပုံနာတစ်ယောက်ကအဲ့ဒီအယူဆကိုကြားရင်ပြီးတော့ဆိုကြပါစို့မီးကိုပူဇော်မီးကတစ်ချိန်ချိန်တောက်နေအဲ့ဒါသူ့ရဲ့အသက်ရှိသေးရဲ့နေရှိသေးရဲ့အချိန်ရှိသေးရဲ့အလှူခံထွက်တယ်ရလာတဲ့ပစ္စည်းကိုစန္ဒကူသားတွေဝယ်တယ်ထောပတ်ဝယ်တယ်စီဝယ်တယ်ပြီးရင်ဒီမီးတဲကိုထည့်ပြီးတော့ရှို့လိုက်တယ်မီးကတော့ဘာဖြစ်မှာတော့လောင်ကျွမ်းသွားအဲ့ဒီလိုမီးလောင်တိုင်းရှားထည့်နေမယ်ဆိုဒီပုံနာသေတာသွားမယ်အလှခံလို့လဲဆုံးတော့မှာမဟုတ်တော့ဟုတ်လားဒီထောပတ်တွေနန္ဒကူသားစန္ဒကူသားတွေမီးတဲထည့်လို့လဲဆုံးတော့မှာမဟုတ်တော့ပုထုဇဉ်ဖြစ်ဟာအဲ့ဒါနဲ့တူဘဝတိုင်းကောင်းလိုက်နိုးနဲ့အလုပ်တစ်ခုကိုအမြဲတမ်းလုပ်နေတာပဲကောင်းတဲ့အလုပ်လည်းဖြစ်ခြင်းဖြစ်မယ်ဆိုးတဲ့အလုပ်လည်းဖြစ်ခြင်းဖြစ်မယ်ဘယ်အလုပ်ပဲဖြစ်ဖြစ်အလုပ်ရဲ့အကျိုးဆက်ကတော့ရတာကြီးပဲနော်အေးရလာရင်အဲ့ဒီအကျိုးတွေကပြီးတော့ဘာဖြစ်သွားတာလဲကုန်သွားတာကြီးပဲအဲ့တော့မီးထိုင်ရှို့နေတဲ့လူနဲ့တူတယ်ဒကာဓမ္မတို့ဦးဇင်းတို့ရဲ့ဘဝအဲ့ဒါညံနေနေသေးလို့မပြင်းသေးတာနော်ဒကာကြီးမိုင်းမြတ်ဘာဖြစ်လို့မပြင်းသေးတာလဲညံနေနေသေးလို့မပြင်းသေးတာအဲ့ဒါအဖိုးတန်တဲ့ပစ္စည်းကိုမရအောင်ရှာပြီးတော့မီးထိုင်ရှို့နေတာနော်ပြီးနိုင်မလားမပြီးနိုင်ဟုတ်လားဒါကြောင့်ဘဝတန်လျာကိုညီးငွေးဖို့တင့်ပြီဆိုတာဒီအိဗယ်မျိုးပြောတာနော်ဒါကြောင့်မြတ်စွာဘုရားကအမှန်ကိုမြင်စေခြင်းတော့လေဒီအနိစ္စကိုပဲထက်ချီတလဲလဲမြတ်စွာဘုရားကပြောတာတကယ်တမ်းကလည်းအင်မတန်အရေးပါတဲ့တရားပါပဲမမြင်တာကိုမြင်ရင်မြင်သလောက်ဒီလူရဲ့ဉာဏ်ဟာရင့်ကျက်ပြီးတော့အမြင်အင်မတန်ကြီးတယ်နော်တကယ်ကြီးမိုင်းမြတ်ဘာကိုမြင်ရင်မြင်သလောက်မမြင်တာကိုမြင်ရင်မြင်သလောက်ဒါကြောင့်မြတ်စွာဘုရားကဥပမာအမျိုးမျိုးပေးတာဗျဘုရားရှင်တို့လေသုတ်တန်လေးတစ်ခုကိုအတူတူလေးပြောပြမဟာသုဒ္ဓနာသုတ်တံမဆုံးသေးဘူးနော်ဟေးသုတ်တန်လေးတစ်ခုဦးဇင်းတို့အတူတူပြောပြမြတ်စွာဘုရားရာဇဂိုမြို့ရဲ့ဘေးမှာရှိတဲ့ဂိတ်စကုတ်တောင်မှာသတင်းသုံးလုံးကရဟန်းတော်အရှင်မြတ်တွေကိုဝေပုံလတောင်ဆိုတာလေရာဇဂိုမြို့ရဲ့ဘေးမှာရှိအဲ့ဒီဝေပုံလတောင်ကြီးကိုမြတ်စွာဘုရားကလက်ညှိုးထိုးပြပြီးချက်သားတို့ဟောဒီဝေပုံလတောင်ကြီးကိုကြည်စမ်းတဲ့အဲ့ဒီမှာယဟန်တော်တွေကဝေပုံလတောင်ကြီးကိုမျောပြီးတော့ကြည်တော့မြတ်စွာဘုရားကဟောပြတစ်ချိန်တုန်းကလေဟောဒီဝေပုံလတောင်ကြီးဟာပါစိနဝန္တလို့နာမည်တစ်မျိုးတွင်ခဲ့ဘူးတဲ့ဘုရားရဲ့အဘိညာဉ်နဲ့ကြည်ပြီးတော့ပြောတာပေါ့ဗျာပါစိနဝန္တတဲ့အဲ့ဒီတောင်ကြီးရဲ့နာမည်ကဟုတ်လားအဲ့ဒီတုန်းကတဲ့လူတွေကလေလူတွေရဲ့နာမည်ကတိဝရလူမျိုးတဲ့ဟုတ်လားအဲ့ဒီတိဝရလူမျိုးတွေဟာအဲ့ဒီတုန်းကအသက်ဘယ်လောက်ရှည်လဲဆိုရင်အသက်4000ရှည်တယ်တဲ့ဟောဒီဝေပုံလတောင်ကြီးပါစိနဝန္တလို့အမည်ရတုန်းကလူတွေကတိဝရလူမျိုးတက်တန်းက4000ရှည်အဲ့ဒီပါစိနဝန္တဆိုတဲ့တောင်ကြီးပေါ်ကိုရောက်ချင်လို့ရှိရင်4ရက်တက်မှရောက်တယ်တဲ့အဲ့ဒီတုန်းကဒီဝေပုံလတောင်ကြီးကပဲနာမည်တစ်မျိုးဖြစ်နေတာနော်အမြင့်ကြီးပေါ်4ရက်တက်ရတယ်ဆိုတော့ဟုတ်လားအေးအဲ့ဒီတုန်းကတဲ့အဲ့ဒီလောကသုံးပါးမှာကောက်ကုတန္တဆိုတဲ့မြတ်စွာဘုရားပွင့်ခဲ့တယ်တဲ့ဒါဒီကဘာမှာနော်ဒကာကြီးမိုင်းမြတ်အဲ့ဒီဝေပုံလတောင်ခုအိန္ဒိယမှာရှိတယ်ဟုတ်လားအဲ့ဒီဝေပုံလတောင်ကြီးဟာဒါဦးဇင်းတို့အင်မတန်ဝေးကွာတဲ့နှစ်တော်များတုန်းကဘလောက်လို့တတ်မှတ်လို့မရတဲ့အချိန်တုန်းကပါစိနဝန္တတောင်တဲ့ဟုတ်လားလူတွေကတိဝရတဲ့ဟုတ်လားနှစ်ပေါင်းက4000ရှိတဲ့တက်ချင်ရင်ပါလေ4ရက်တက်ရတယ်ဆင်းချင်ရင်4ရက်ဆင်းရဟုတ်လားအေးအဲ့ဒီတုန်းကကောက်ကုတန်မြတ်စွာဘုရားဆိုတာပွင့်ခဲ့တယ်လက်ရယံလက်ဝဲယံဆိုတဲ့ဟုတ်လားသိင်္ဇီဝနဲ့ဝိရုဒမထေဆိုတာရှိတယ်ဟောအခုကြည်စမ်းတဲ့အဲ့ဒီပါစိနဝန္တဆိုတဲ့နာမည်လည်းမရှိတော့အခုဝေပုံလလို့ဖြစ်နေပြီလေဟုတ်လားအဲ့ဒီတုန်းကပွင့်ခဲ့တဲ့ကောက်ကုတန်မြတ်စွာဘုရားလည်းအခုမရှိတော့ဟုတ်လားဝိရုဒနဲ့သိင်္ဇီဝဆိုတဲ့အခါတဝကအစုံလည်းအခုမရှိတော့ဘူးပြိဋိဘံဆန်သွားအဲ့ဒီတုန်းကတိဝရဆိုတဲ့လူမျိုးတွေလည်းဘာမှမရှိတော့ဘူးအကုန်ကြက်ပြောင်းပျောက်ကုန်မရှိတော့ဒီလူတွေလည်းတနေ့ပြောင်းမှာနော်ဟုတ်လားတခါကြီးမိုင်းမြတ်အေးအဲ့ဒီမှာဘုရားမြတ်စွာဘုရားကအဲ့လိုပြောပြီးချက်သားတို့အဲ့ဒီလိုနဲ့ကာလတွေတဖြည်းဖြည်းနဲ့ရွေလျောပြီးတော့လာပြန်ရောတယ်လာတော့အဲ့ဒီပါစိနဝန္တလို့အမည်ရတဲ့တောင်ကြီးကပဲတဲ့ဝင်ကင်ကလို့အမည်ရပြန်ရောတဲ့ဟောနာမည်တွေတောင်ပြောင်းကုန်တယ်နော်နာမည်ပြောင်းတယ်ဆိုတော့ဘလောက်ကာလတွေကြားလာအဲ့ဒီမှာအဲ့ဒီတုန်းကလူမျိုးတွေကရောဟိတတအဲ့ဒီလူမျိုးတွေတဲ့လက်ထက်ကြတော့
အသက်က3000ရှည်လာနော်အသက်တူသွားပြီနော်တခါကြီးများအေးအဲ့ဒီဝင်ခင်ကဆိုတဲ့တောင်ကိုတောင်ထိပ်ကိုရောက်ချင်လို့ရှိရင်3ရက်တည့်ရတယ်အောက်ရောက်ချင်ရင်3ရက်ဆင်းရတယ်တောင်တဖြည်းဖြည်းနဲ့နှိမ့်သွားတဲ့အဓိပ္ပာယ်စောစောတုန်းက4ရက်တည့်ရတဲ့ပါဠိနာဝန္တတောင်ဒီဟောအခုဘယ်နှစ်ရက်တည့်ရတော့တုန်း3ရက်ပဲတည့်ရတော့တယ်အေးအဲ့ဒီတုန်းကသူတို့ရဲ့တက်တန်းက3000အဲ့ဒီတုန်းကဘယ်မြတ်စွာဘုရားပွင့်လို့ကောကုတံပြီးတော့ဘယ်ဘုရားဖြစ်အေးကောဏဂမနနော်ကောဏကုမြတ်စွာဘုရားအဲ့ဒီကောဏကုမြတ်စွာဘုရားပွင့်လာတော့အဲ့ဒီမှာဥဒ္ဒရနဲ့ဘေယောသဆိုတဲ့လက်ရတော်ရန်လက်ဝဲတော်ရန်အကသဘာကအစုံလေးဖြစ်ထွန်းလာတယ်ဉာဏ်အင်မတန်ကြီးတဲ့တကူကြီးတဲ့ပုဂ္ဂိုလ်တွေပေါ့နော်အခုအဲ့ဒီဝင်ခင်ကဆိုတဲ့နာမည်လည်းမရှိတော့နော်ကောဏကုမြတ်စွာဘုရားလည်းမရှိတော့ရှမ်းရှမ်းတောက်ကြော်ကြားခဲ့တဲ့မထေကြီးတွေလည်းမရှိတော့ရောဟိတတလူမျိုးတွေလည်းမျိုးနွယ်တစ်ခုလုံးအကုန်လုံးပျောက်သွားဟုတ်လားတခါကြီးမိုက်ဗျအေးအဲ့ဒီမှာတစ်ခုတစ်ခုပြီးကိုမြတ်စွာဘုရားကပြောတယ်သင်္ခါရတရားတွေဟာဒီလိုမမြဲတာဒီလိုပျက်စီးသွားတာဒီလိုမခိုင်မာတာဒီလိုပြောင်းလဲသွားတာကြီးပဲဒါကြောင့်ဒါတွေရဲ့ပုံမှာညီငွေဖို့သင့်တယ်ဉာဏ်ကြီးဖို့သင့်တယ်အမှန်မြင်ဖို့သင့်တယ်လို့ဒါလေးကလည်းအမြဲတမ်းညှက်ညက်ပြောသေးတယ်ဟုတ်လားဒါပိဋကတ်တို့ကိုဦးဇင်းတို့ကမြင်အောင်ပြောပြတာသိလားအေးအဲ့ဒီတုန်းကဝင်ခင်ကတောင်လည်းအခုမရှိတော့နာမည်မရှိတော့ဘူးပြောတယ်အဲ့ဒီလိုနဲ့ဟောဆက်ပြီးတော့လာပြန်ပြီကာလရွေလျောလာအဲ့ဒီဝင်ခင်ကဆိုတဲ့တောင်ကြီးကပဲဟောနာမည်ပြောင်းပြန်ပြီတဲ့သုတ်ပိယနော်ဒါကအသုတ်ပတ္တသူပတ္တတောင်ကောင်းကောင်းမြင်ရတဲ့တောင်ပေါ့နော်အဲ့ဒီသူပတ္တတောင်ကြီးကမြင်လိုက်တာ2ရက်တက်2ရက်ဆင်းရတယ်နှိမ့်သွားပြီနော်နည်းနည်းဟုတ်လားအဲ့ဒီတုန်းကသုတ်ပိယတဲ့လူမျိုးနွယ်တွေရဲ့နာမည်ကတက်တန်းကဘယ်လောက်ရှိတုံးဆိုတော့2000နော်တောင်ကြီးကို2ရက်ဆင်းရတယ်2ရက်တက်ရတယ်ဟုတ်လားအဲ့ဒီလိုနဲ့အဲ့ဒီကာလာတုန်းကကတ္တပဆိုတဲ့မြတ်စွာဘုရားပွင့်ခဲ့ဦးဇင်းတို့ဘုရားရဲ့အရင်ပေါ့နော်အဲ့ဒီကတ္တပမြတ်စွာဘုရားရဲ့လက်ထက်မှာလက်ရတော်ရန်လက်ဝဲတော်ရန်တွေမပေါ်ခဲ့ဘူးလားပေါ်ခဲ့တယ်အဲ့ဓာတွေလည်းအခုဘာမှမရှိတော့ဘူးချက်သားတို့အဲ့ဒီတုန်းကသူပတ္တဆိုတဲ့တောင်ကြီးလည်းနာမည်လည်းမရှိတော့အခုငါဘုရားရဲ့လက်ထက်ရောက်တော့အဲ့ဒီသူပတ္တဆိုတဲ့တောင်ကြီးကဘယ်လိုဖြစ်လာဝေပုံလတောင်ဆိုပြီးတော့ဖြစ်လာတယ်တဲ့အခုဝေပုံလတောင်ကတော့အပေါ်ရောက်ခြင်းရင်တမဟုတ်ချင်းပဲတက်လို့ရတယ်နှိမ့်နှိမ့်လေးဖြစ်သွားဟုတ်လားတမဟုတ်ချင်းတက်လို့ရတယ်အခုဝေပုံလတောင်မှာအခုဒီနားမှာမှီးပြီးတော့ရာဇဂုံမျိုးများမှာနေတဲ့လူမျိုးတွေကြတော့မကထာလူမျိုးလို့ဒီလိုဖြစ်လာအဲ့ဒီမှာဂေါရမဆိုပြီးတော့ငါဘုရားပွင့်လာတယ်သာရိပုတ္တရာနဲ့မောက္ကလန်ဆိုပြီးတော့လက်ရရန်လက်ဝဲရန်ဖြစ်ထွန်းလာတယ်သာသနာကြီးစီကားလာတယ်အေးအဲ့ဓာတွေလည်းပဲနောင်တစ်ချိန်မှာပါလေပျောက်ကွယ်သွားအောင်ပါပဲဟုတ်လားတရားကြီးမိုင်းများအခုဝေပုံလဆိုတဲ့နာမည်ကပျောက်သွားပြီလားမပျောက်သေးဘူးလားတော့ဦးဇင်းတို့လည်းမသိဟင်အိန္ဒိယမှာအဲ့ဒီနာမည်ရှိသေးလားတော့မသိရာဇဂုံမြို့ရဲ့ဘေးမှာတောင်ကြီးတစ်လုံးတော့ရှိခဲ့ဘူးတာဟုတ်လားတရားကြီးမိုင်းများအခုဦးဇင်းတို့မြတ်စွာဘုရားလည်းဗာဖြစ်သွားပြီတော့ပြိဋိဘံဆံသွားပြီရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့လည်းပြိဋိဘံဆံသွားပြီသင်္ခါရတရားတွေဟာဒီလိုပျက်စီးသွားကြတာကြီးပဲစိတ်ထဲမှာဒါလေးဆွဲသွားဖို့မလိုဘူးလားမလိုတယ်နော်အေးနောက်တစ်ချိန်မှာအဲ့ဒီတောင်ကဘယ်လိုနာမည်ပြန်ပြီးတော့ရာအောင်မယ်မသိဟုတ်လားတကယ်ကြီးမိုက်မြန်အေးအဲ့ဒီချိန်မှာလူမျိုးတွေကဘယ်လောက်အသက်ရှင်မယ်မသိဟုတ်လားဘယ်လိုလူတွေပေါ်ထွန်းလာမယ်မသိသိနိုင်တာတခုသေကြတာတခုကဘာတွေပဲဖြစ်လက်တန့်ဖြစ်အဲ့ဒါတွေအားလုံးပျက်စီးသွားအောင်မယ်ဆိုတာတော့သိကြတယ်ဟုတ်လားတကယ်ကြီးမိုက်မြန်အေးအဲ့ဒီတော့အဓိကချက်ကိုမေ့မပြတ်နဲ့နော်ဘာတွေဘလို့ဖြစ်တယ်မသေးကြပေမလို့သေကြတာတခုကတော့ဗာလေပျက်စီးသွားလိမ့်မယ်ပျက်စီးသွားလိမ့်မယ်အဲ့ဒီပျက်စီးမှုတရားကိုခေါင်းထဲမှာလေးလေးနက်နက်ရှုတော့မျိုးစုံကြဲကြဲပြန့်ပြန့်ပေးတတ်တို့သိကြမယ်ဆိုလို့ရှိရင်ကြီးနေသောလောဘသေးသွားလိမ့်မယ်ဟုတ်လားတခါကြီးမိုင်းမြတရားဟောခြင်းရဲ့ရည်ရွယ်ချက်ကအဲ့ဒါပဲဟုတ်လားကြီးနေတဲ့ဒေါသတွေသေးသွားလိမ့်မယ်ဟုတ်လားအေးဒေါသနေရာမှာမေတ္တာတွေအစားဝင်လာနိုင်လိမ့်မယ်လောဘနေရာမှာစွန့်ကြဲခြင်းတွေအစားဝင်လာနိုင်လိမ့်မယ်ဘလောက်ကြာကြာနေရမှာမဟုတ်ဖဲနဲ့ပျက်စီးသွားမှာတဲ့မှာငါကောင်းကောင်းလေးနေမယ်အကျိုးရှိရှိနေမယ်ဒီစိတ်ကူးတွေဟာဆင်ပွားပြီးတော့ဖြစ်မလာပေဘူးလားဖြစ်လာမှာအဲ့ဒါလက်တွေ့စမ်းကြည့်နော်တကယ်ကြီးမိုက်မြဟုတ်လားအေးဒါကြောင့်ပျက်စီးခြင်းတရားသည်သိမြင်မယ်ဆိုရင်အင်မတန်အကျိုးကြီးပါတယ်စိတ်ကောင်းနှလုံးကောင်းတွေကိုများစွာဖြစ်ထွန်းစေတယ်ဟုတ်လားစိတ်ကောင်းနှလုံးကောင်းတွေများဖြစ်လေများစွာချမ်းသာစေတယ်ဒါသူကွင်းဆက်နဲ့သူပဲနော်ဒါကြောင့်ချမ်းသာခြင်းရင်စိတ်ကောင်းနှလုံးကောင်းရှိဖို့လိုတယ်စိတ်ကောင်းနှလုံးကောင်းများရှိခြင်းနဲ့ဆိုရင်ပျက်စီးခြင်းဆိုတဲ့အမှန်ကိုများမြင်ဖို့လိုတယ်
ခုတော့လူတွေဟာမပြည့်စည်တော့မှလို့မအိုတော့မှလို့မနာတော့မှလို့မသေးတော့မှလို့နေရင်းနဲ့ကိုယ့်ရဲ့လောဘတွေကိုကြီးတဲ့ကြီးအောင်မွမ်းမံနေကြတယ်ကိုယ့်ရဲ့အလိုဆန္ဒတွေကိုများတဲ့များအောင်မွေးမြူနေကြတယ်ဟုတ်လားအဲ့ဒါဟုတ်လားအဲ့ဒီတော့ဆန့်ကျင်ဘက်အလုပ်ကိုလုပ်တဲ့အတွက်ကြောင့်ကိုမျှော်လင့်ထားတဲ့ချမ်းသာဒုက္ခဆိုတာရနိုင်မှာမလားမရနိုင်ဘူးအမှန်ကိုမမြင်တဲ့အတွက်ကြောင့်လူကျင်မှုတွေကြီးထွားလာတယ်လူကျင်မှုတွေကြီးထွားလာတဲ့အတွက်ကြောင့်စိတ်ယုတ်မာတွေများလာတယ်စိတ်ယုတ်မာတွေများလာတဲ့အတွက်ကြောင့်ဆင်းရဲမှုတွေများလာဒီတိုင်းသွားနေတာဒါကသူယုတ်မာလမ်းစဉ်ခေါ်တယ်နော်ခုနတုန်းကပြောတာကသူတော်ကောင်းလမ်းစဉ်ခေါ်တယ်အမှန်မြင်တဲ့အတွက်ကြောင့်လောဘနည်းသွားတယ်လောဘနည်းတဲ့အတွက်ကြောင့်စိတ်ကောင်းနှလုံးကောင်းများလာတယ်စိတ်ကောင်းနှလုံးကောင်းများတဲ့အတွက်ကြောင့်ချမ်းသာသွားတယ်ဒါကလမ်းစဉ်တစ်မျိုးနော်ဟုတ်လားဟောဒီဘက်ကျတော့ဘယ်လိုလဲအမှန်မမြင်တဲ့အတွက်ကြောင့်လောဘတွေဒေါသတွေကြီးလာတယ်နော်လောဘဒေါသကြီးတဲ့အတွက်ကြောင့်စိတ်ကောင်းနှလုံးကောင်းတွေနည်းလာတယ်လူကျင်မှုအားကြီးလာရင်စိတ်ကောင်းနှလုံးကောင်းမွေးနိုင်ဦးမလားမွေးနိုင်တော့ဘူးရပြီးရောချမှာပဲဟုတ်လားအေးအဲ့တော့လူကျင်မှုတွေကြီးလာရင်စိတ်ကောင်းနှလုံးကောင်းတွေနည်းသွားစိတ်ကောင်းနှလုံးကောင်းနည်းတာနဲ့တပြိုင်နက်တည်းချမ်းသာတွေနည်းပြီးတော့ဆင်းရဲတွေများတော့တာပဲဟုတ်လားတခါကြီးမိုက်မြတ်ဒါကြောင့်အဓိကကြတဲ့အမှန်တရားဆိုတာကိုမြင်ဖို့အရေးမကြီးဘူးလားအဲ့ဒီအမှန်တရားကဘာတဲ့တော့မမြဲခြင်းပိဋကရဲ့အမှန်တရားကဘာလဲမမြဲခြင်းအဲ့ဒီမမြဲတာကိုမြင်လေလေလောဘဒေါသနည်းလေလေလောဘဒေါသနည်းလေလေစိတ်ကောင်းနှလုံးကောင်းဖြစ်ထွန်းလေလေစိတ်ကောင်းနှလုံးကောင်းဖြစ်ထွန်းလေလေချမ်းသာလေလေဟုတ်လားတခါကြီးမိုက်မြတ်ဒီဒါကြောင့်မမြဲမှုကိုအမှတ်ရဖို့မလိုဘူးလားလိုတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကအဲ့ဒီသုတ်တန်ရဲ့အဆုံးမှာနေဇာဝတသင်္ခါရဥပါဒဝယဓမ္မိနောဥပိစိတ်တဝါနိရုဇံတိတေတံဥပသမောတုခောအတုပရှုရင်ဒီဂါထာလေးမရွတ်ကြဘူးဟင်လူတိုင်းလည်းရသလားဟင်လူငယ်တွေရလားနောက်ကလူငယ်တွေရလားဟင်မရဘူးဦးဇင်းတို့တော့ကတော့ရသေးဗျနော်အတုပရှုသွားတဲ့လူတွေရှေ့ကလူကြီးတွေဆိုတော့အမြဲတမ်းဆိုတော့ရသွားတာပဲအဓိပ္ပာယ်နားလေတာမလေတာကတပိုင်းပေါ့လေဟုတ်လားနေဇာဝတသင်္ခါရဥပါဒဝယဓမ္မိနောဥပိစိတ်တဝါနိရုဇံတိတေတံဥပသမောတုခောအင်မတန်ကောင်းပါလေဒါမျိုးလေးတွေရတဲ့နေကြဟင်ဒီကမာကြီးတွေမရဘူးဆိုတော့စိတ်တောင်သိမကောင်းဟုတ်လားအနေဇာဝတသင်္ခါရတရားတို့သည်အနေဇဝတမမြဲကြလေကုန်စွာတကားအဓိပ္ပာယ်ပြန်ပြတာနော်ဥပါဒဝယဓမ္မိနောဖြစ်ချင်းပြဲချင်းသဘောရှိကြပေကုန်ဤတကားသင်္ခါရတွေရဲ့သဘောတရားဒီတိုင်းမေးတယ်နော်ဥပိစိတ်တဝါဖြစ်ပေါ်လာ၍နိရုဇံတိချုပ်ကြကုန်ဤတကားတေတံထူဖြစ်ချင်းပြဲချင်းဆိုတဲ့သင်္ခါရတရားတို့ရဲ့ဝုပါသမောကင်းရာကုံရာငြိမ်းရာဖြစ်သောနိဗ္ဗာန်ဒီသာလင်သူခောချမ်းသာပေဤတကားဟောအဲ့ဒီလိုဖြစ်ချင်းပြဲချင်းဆိုတဲ့သင်္ခါရတရားတွေချုပ်မှသာလင်တကယ်ချမ်းသာစစ်ပြောလို့ရမယ်ဟုတ်လားတကယ်ဒီမိုင်းမြဒါကြောင့်ဒီဂါထာလေးဖို့မတန်ဘူးလားဖို့တန်နဲ့ခုနကဦးစင်းပြောသွားတဲ့သုတ်တန်အချုပ်ကအဲ့ဒါဝေပုံလသုတ်တန်လို့ခေါ်တယ်အဲ့ဒီသုတ်တန်ရဲ့ဏိကုံးမှာလည်းဒီဂါထာလေးကိုမြတ်စွာဘုရားဟောတယ်ခုသုရတနာသုတ်တန်ရဲ့အဆုံးမှာလည်းပဲဒီဂါထာလေးနဲ့မြတ်စွာဘုရားကအဆုံးသတ်သွားတယ်သင်္ခါရတရားတွေဟာမမြဲကြဘူးဖြစ်ချင်းပြည့်ချင်းသဘောရှိတယ်ဖြစ်ပေါ်လာပြီးတော့ကွယ်ပြောက်သွားတာကြီးပဲဒါကြောင့်ဒီသဘောတွေချုပ်ငိမ့်နေတဲ့နိဗ္ဗာန်ဒီသာတင်တကယ်ချမ်းသာစေချမ်းသာမှဖြစ်တယ်လို့မြတ်စွာဘုရားကမိန့်သွားပိဋကရေသိလို့မိန့်တာလားမသိလို့မိန့်မသိဘဲနဲ့မိန့်တာသူကိုယ်တိုင်သိလို့သူကိုယ်တိုင်ခံစားလို့ဟုတ်လားသူကိုယ်တိုင်ဉာဏ်နဲ့မြင်လို့ပြောသွားအဲ့တော့ဒကာမတို့ဦးဇင်းတို့တွေကအဲ့ဒါကိုတရားတရားဥရှိပြီးတော့ဩသင်္ခါရတရားတွေဆိုတာသူတော်ကောင်းတွေကဆင်းရဲလို့ကဲ့ရဲ့ရှုံချပြီးတော့စွန့်သွားတဲ့အရာတွေနားမလဲသင်ဘူးလားနားလဲသင်တယ်ဒါကြောင့်သင်္ခါရတို့ရဲ့ချုပ်ရနိဗ္ဗာန်တရားကိုသာလျှင်ရခြင်းသင့်တယ်လို့စိတ်ထဲမှာအဲ့လိုကောဆန္ဒမဖြစ်စေသင့်ဘူးလားဖြစ်စေသင့်တယ်ဒါကြောင့်နိဗ္ဗာန်ကိုလိုလားတဲ့စိတ်နဲ့ကုသိုလ်ကောင်းမှုကိုမပြုသင့်ဘူးလားပြုသင့်တယ်နိဗ္ဗာန်ဆိုတာကလည်းကုသိုလ်ကောင်းမှုကနေတစ်ဆင့်သွားမှရတာပဲဟုတ်လားဟင်တခါကြီးဒီမိုင်းမြဟုတ်လားကုသိုလ်ကောင်းမှုပြည့်စုံတာနဲ့တပြိုင်တည်းတည်းနိဗ္ဗာန်ကရတာပါပဲဟုတ်လားတခါကြီးဒီမိုင်းမြဝိပဿနာဉာဏ်တွေပြည့်စုံသွားလို့မဲ့ဉာဏ်ဆိုတဲ့ကုသိုလ်ပြည့်စုံပြီဆိုရင်နိဗ္ဗာန်ကိုမရဘူးလားရတယ်အဲ့ဒီနိဗ္ဗာန်ရပြီဆိုတာနဲ့တပြိုင်တည်းဖြစ်ချင်းပြည့်ချင်းရဲ့နှိမ့်ဆက်မှုစက်ကွင်းကဘာဖြစ်သွားပြီတော့လွတ်သွားပြီဒီလိုမဟုတ်လားဒါကြောင့်မို့လို့ခုနတုန်းကဦးဇင်းတို့ဝိသုဒ္ဓောင်စတော်ဘုရားကြီးဂါထာ၃ပုဒ်ဆိုတာဦးဇင်းတပုဒ်ချန်ထားမှတ်မိသေးလားပထမဂါထာရဲ့အဓိပ္ပာယ်ကဘယ်သူမှပြောနိုင်အောင်နည်းနည်းလောက်နှိမ့်ဆက်လိုက်အောင်ပေးတတ်
ပြင်ဘက်ကအရာတွေပျက်စီးနေတာကိုပျက်စီးနေတယ်လို့ပြောလို့မရဘူးအတွင်းကအရာမပျက်စီးသေးရင်ပျက်စီးနေတယ်လို့ပြောလို့မရဘူးအဲ့ဒါပထမဂါထာနော်အရာအလုံးသည်ပျက်စီးသွားတယ်နိဗ္ဗာန်ကိုရည်ရွယ်၍ပြုသောကုသိုလ်ကောင်းမှုတစ်ခုသည်သာလျှင်မပျက်စီးတတ်သောအရာနှစ်မျိုးနော်အခုနောက်ဆုံးသူကဘာပြောတော့ဆိုတသမတံယိဝတမ္မာရိတပ္ပတံပတ္တိတာရကံတတိမာပညာဝရခေနာသောစီဖိကုဗေဒနံတသမထိုကဲ့သို့နိဗ္ဗာန်မရောက်မချင်းတန်တရားခရီးကဲ့၌ပြိုကွယ်ပြုံးဤပျက်စီးခြင်းမရှိပဂတိအမှားဖြစ်လေသောကြောင့်တပ္ပတံပတ္တိတာရကံလုံးစုံသောပြည့်စုံခြင်းတွေကိုပြည့်စည်စေနိုင်သောတံယေဝတမ္မာရံထိုပါရမီကောင်းမှုကုသိုလ်အစုကိုသာလျှင်တတိမာတတိရှိသောပညာဝပညာရှိသောပုဂ္ဂိုလ်သည်ရခေမပျက်စီးအောင်စောင့်ရှောက်ရ၏တတိရှိတဲ့လူပညာရှိတဲ့လူဟာတဲ့အလုံးစုံသောပြည့်စုံခြင်းတွေကိုပြည့်စည်စေနိုင်တဲ့ပါရမီကုသိုလ်ကောင်းမှုကိုသာလျှင်မပျက်စီးအောင်စောင့်ရှောက်ရမယ်မပျက်စီးအောင်စောင့်ရှောက်တဲ့တရားကအဲ့ဒီတစ်ခုပဲရှိနော်ကျန်တာတွေကတော့မစောင့်ရှောက်ရဘူးမဟုတ်ပါဘူးစောင့်ရှောက်ရဲ့တန်လန်းနဲ့လည်းပျက်စီးသွားကြအောင်ပါပဲနော်စောင့်ရှောက်ခြင်းလည်းစောင့်ရှောက်ဖို့လေဒီခါတလေတော့လည်းဘဝကဆက်ပြီးတော့သွားနေရတာဆိုတော့စောင့်ရှောက်ရမယ့်အပိုင်းလေးတွေရှိနေတော့လေစောင့်ရှောက်ရတဲ့အပိုင်းကတော့ရှိနေတာပေါ့သို့တော့သိထားရမယ်ဘလောက်ပဲစောင့်ရှောက်ပျက်စီးသွားမယ်ဆိုတာတော့အဲ့ဒီအတိလေးတန်းလန်းနဲ့စောင့်ရှောက်ရင်မသက်သာဘူးလားသက်သာတယ်ပျက်စီးသွားအောင်တော့မှကိုတွက်ထားတယ်လေဒီခါကြီးမိုင်းဟုတ်လားအဲ့ဒီတော့ဒီမှာမပျက်စီးအောင်စောင့်ရှောက်ရမယ့်တရားကဘာလဲနိဗ္ဗာန်ကိုရည်ရွယ်ပြီးတော့ပြုထားတဲ့ကုသိုလ်ကိုသာလည်းမပျက်စီးအောင်စောင့်ရှောက်ကျန်တာကိုကတော့သိပြီးတော့အဓိကထားပြီးတော့မနေနဲ့လို့ပြောတာဘာကြောင့်လဲအဓိကထားလဲထားရကြိုးမနဲ့လို့တနည်းအားဖြင့်ထားလို့လည်းမရလို့သဘောပေါက်တယ်နော်ဒါကြောင့်တသမတံဤဝတမ္မာတံတပ္ပတံပတ္တိတာရကံတတိမာပညာဝရခေနာသောစီဖိကုဗေဒနံတသမထို့ကြောင့်တတိမာတတိရှိသောပညာဝပညာရှိသောပညာဝပညာရှိသောပုဂ္ဂိုလ်သည်တန်တာပါတံထိုပါရမီကုသိုလ်ကောင်းမှုကိုသာလျှင်သက္ခိစောင့်ရှောက်ရ၏ဖိကုဗေဒနံပြင်ပအကာရီပျက်စီးခြင်းတည်းဟူသောကြောင့်ကြောင့်နာသောစီစိုးရိမ်ခြင်းမရှိရကုန်ရာပြင်ဘက်ကအရာတွေပြက်လို့တော့မစိုးရိမ်သင့်ဘူးတဲ့ဘာပြုလို့တုံးဆိုတော့မတန်ဘူးတဲ့ဟုတ်လားတခါကြီးမိုင်းလားပြင်ဘက်ကအရာတွေပြက်လို့စိုးရိမ်ရတာဟာစိုးရိမ်ရတာနဲ့ပျက်စီးသွားတာတန်တဲ့လားမတန်ဘူးတဲ့တနည်းအားဖြင့်စိုးရိမ်သည်ဖြစ်စေမစိုးရိမ်သည်ဖြစ်စေသူကတော့သွားမှာပဲဒီလမ်းကသွားမှာပဲဟုတ်လားတခါကြီးမိုင်းမြအဲ့ဒါကိုမထူးတဲ့ကိစ္စကိုစိုးရိမ်တဲ့အတွက်ကြောင့်စိုးရိမ်ဘက်ပဲတင်းနေတယ်နားလေတဲ့နဲ့နော်တခါကြီးမိုင်းမြခုဒီလူတွေဦးဇင်းတို့တွေအကုန်လုံးပါလေစိုးရိမ်နေရတန်းလန်းနဲ့နေကြရတာသိလားစိတ်ထဲမှာစိုးရိမ်လို့ဆင်းရဲလာတဲ့အခါမှာနည်းနည်းလေးစဉ်းစားတဲ့ငါဒီလိုစိုးရိမ်နေုံမျှနဲ့ဘာတွေဖြစ်လာမှာတော့မစဉ်းစားတဲ့မူလားဘာဖြစ်လာဘာမှဖြစ်မလားစိုးရိမ်ယူတက်တက်နဲ့တော့စိုးရိမ်ရတာဆင်းရဲတာပဲအပူစုအနေနဲ့ရကိုကိစ္စကတော့သူ့ပုံစံတိုင်းသွားမှာနော်တော့ပြင်လို့ရရင်ပြင်ုံရှိတာပြင်လို့မရလဲမတတ်နိုင်ဟုတ်တယ်မို့လားထားတော့ဒါကြောင့်စတော်ဘုရားကြီးကသတိရှိတဲ့လူပညာရှိတဲ့လူဆိုတာကုသိုလ်ကိုယ်သာမပြည့်အောင်စောင့်ဟေ့ကျန်တဲ့အရာတွေပြတ်သွားလို့တော့သိပြီးတော့စိတ်ထဲမှာဆင်းရဲမနေသင့်ဘူးလို့ပညာရှိပြီးသူတော်ကောင်းပြီးအဲ့ဒါလိုမပြောဘူးလားပြောတယ်အဲ့တော့ဒီတရားကဒကာဓမ္မတို့ဦးဇင်းတို့တွေအမြဲတမ်းအသုံးဝင်မဲ့တရားလို့ထင်တယ်နော်တစ်ချိန်ချိန်မှာလောကဓာတ်တွေနဲ့တွေ့ကြမယ်ပျက်စီးမှုတွေနဲ့တွေ့ကြမယ်ကိုယ်ကိုခွဲခွာသွားတဲ့လူတွေရှိလိမ့်မယ်သို့မဟုတ်ကိုယ်ကတော့လည်းအလုံးကိုခွဲခွာသွားရမယ့်အနေအထားမျိုးကိုလည်းသိကြပေါ့ကြုံရလိမ့်မယ်နော်အဲ့ဒီလိုအနေအထားမျိုးမှာဒီအသိဉာဏ်နဲ့မိမိရဲ့စိတ်ဓာတ်ကိုကြိုတင်ပြီးတော့မရင်ကျက်စေသင့်ဘူးလားရင်ကျက်စေသင့်တယ်ဟုတ်လားဒါကြောင့်ဦးဇင်းတို့ကဒီလိုရင်ကျက်စေတဲ့တန်ဝေကသဘောတွေကိုများများဖြစ်စေတဲ့ဒီတရားကိုဒါဦးဇင်းတို့နားလေသဘောပေါက်တယ်လို့နည်းနည်းလေးတိုင်းဝိုင်းပြီးတော့ပြောလိုက်တယ်ခုဦးဇင်းတရားဟောတာဘယ်လောက်ကြာသွားပြီထင်ဒီကမာကြီးတွေဘယ်လောက်ညောင်းသွားပြီဘယ်လောက်ကြာပြီလို့ထင်လို့မှန်းကြည့်စမ်းဟုတ်တယ်နော်တနာရီနဲ့မိနစ်20ရှိဟုတ်လားဦးဇင်းတရားဟောတာအဲ့တော့ဦးဇင်းကတနာရီနဲ့မိနစ်20လောက်ပြောမယ်လို့ပြောထားတာကွတိပဲဟုတ်လားအဲ့တော့သုရသနသုတ်တန်ရဲ့အနှစ်ချုပ်ဟာဘာလဲလို့မေးရင်အရာအလုံးသည်ပျက်စီးသွားတယ်မပျက်စီးတတ်သောနိဗ္ဗာန်သည်သာလေချမ်းသာအစစ်လို့သူကတော့အဲ့ဒါလိုပြောတယ်ဟုတ်လား
အရင်ဆုံးပြောလိုက်တာကဘာလဲတရားအလုံးဒီပျက်စီးသွားတယ်နိဗ္ဗာန်ကိုရည်ရွယ်တဲ့ကုသိုလ်ကောင်းမှုတစ်ခုတည်းသာလျှင်မပျက်စီးတတ်သောတရားလို့ဒါကတော့အင်မတန်လေးနဲ့တဲ့တရားပါဟုတ်လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့သည်ပျက်စီးနေရဲ့တန်လန်းတွေကပျက်စီးနေတဲ့အရာတွေကမပြတ်မစီးသောနိဗ္ဗာန်ကိုရသည်တတ်တဲ့နိဗ္ဗာန်ရောက်ကြောင်းကုသိုလ်ကောင်းမှုမပြတ်တတ်သောတခုသောအဖို့အတန်ဆုံးသောတရားကိုလူဘဝရာတုံးရကြိုက်မှာများတဲ့များအောင်ရှာဖွေနိုင်သောစုဆောင်းနိုင်သောပုဂ္ဂိုလ်တွေဖြစ်ကြပါစေလို့ဆန္ဒပြုရင်းနဲ့ဦးဇင်းတို့မေတ္တာပို့ပြီးတော့တရားပွဲကိုအဆုံးသတ်ရအောင်နော်ဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုခိဘွန်တုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မာနုဘာဝေနတရာဒုခိဘွန်တုတိဘဝတုသဗ္ဗမင်္ဂလာရခန္တုသဗ္ဗဒေဝတာသဗ္ဗသံဃာနုဘာဝေနတရာဒုခိဘွန်တုတိတေတုမင်္ဂသင်တရားနာပိသပေါင်းသူတော်ကောင်းတို့စားတာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗမင်္ဂလာလောကီလောကုတ္တရာကောင်းဆိုသည်မြတ်မင်္ဂလာဝါဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းတေတုမင်္ဂသင်တရားနာပိသပေါင်းသူတော်ကောင်းတို့စားတာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့ရွာမိမိတို့သာသနာမှာစောင့်ကြနေကြကုန်သောနတ်မြတ်နာကောင်းနာပေါင်းတို့ကလည်းပဲရက္ခဏုကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်းတေတုမင်္ဂသင်တရားနာပိသပေါင်းသူတော်ကောင်းတို့စားတာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗဗုဒ္ဓ ानु ဘာဝေနကင်းငါဝါလူသေးစုမကပွင့်တော်မူကြတဲ့သုတုတော်ဘာဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တခုတည်းသောအနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မာနုဘာဝေနမကထံလေးရောက်ဗလထံလေးရောက်စွာသောရှင်အောင်တော်ရိယသံဃာရှင်မြတ်တို့နဲ့တကွသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိသံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တခုတည်းသောအနုဘောတော်တို့ကြောင့်၎င်းသဗ္ဗသံဃာနုဘာဝေနမကထံလေးရောက်ဗလထံလေးရောက်စွာသောရှင်အောင်တော်ရိယသံဃာရှင်မြတ်တို့နဲ့တကွသီလဂုဏ်သမာဓိဂုဏ်ပညာဂုဏ်တို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိသံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တခုတည်းသောအနုဘောတော်တို့ကြောင့်၎င်းတရားနိယောညပါပဲကာမဆိုင်ခြင်းရှိတိုင်းဒုက္ခိကိုစိတ်နှပြချမ်းသာချမ်းသာခြင်းရှိကြကုန်သည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း